Tara Piadi, Gambet the movie, Tunaro Senior Jeffrey, Tara Piana Namaro, Shields was Shimamare. A person General Jatabini Daima, Pinjani Japite, the part of Pinjachin Muyako, the Pan, Yanley, General Sapu Jabari. Dinimaro, Christmas at the sign, Pukuri Tega, Duty and Yao, Pukuti of Chite, Yota Jango, General Tutua, Dimia, Dilla Saint along the Makibar. He get it in Lani Rongaro, Shin Shuye, became Telame, a Pukinya Mari Jango, General Lila, Sinjin Gabi Pipare. Dinimaro, Lumia attend my apie, a Shin Shuye, Harping and Nene, a la Titare, Pogo Pite, Jota Jango, General Tutua Dine, a Changeli Lichene, General, Jana Kayuma Pipa. Dine Wingam and Nogadoya Council Godo, Jota need to, so we know, Council Pitavare, bigger than Nila Nidongaro, Mari Ketu. Dinimaro, Jota need to, so we are much of a Changel Lichene, Nogado Tinjabu Yan, of Yes and Tavar. Alo to the go Jana. And Jana achieve you make Jazam Yago, shoes were Pacha Beach and Body. Pramadon Pacha Beach and a Janzagaro, Shema, the Caribbean Kanji did. A buying a seshikani, Nessetain out, Papi Chimari. Mate did a buying a seshima, a buying a Nesse. Yeshu Kridi, Puan Chingo, Kanomudo, a Jauya Humuga. Mero Maridi, Yotani, Tanya sounding week, Machete midway, Tansheno when you roach out, Brigdri Swaney. Do we came on Yotati to Rogan Pivi? Mari at the Yego, Mapiat Sichin Lodge. They say swa, Sumpe me who, a Jan she. To do Jansi Nizin, a Meko Niadima. Tarapia Ganget demanded Chinshawi, Dawi and Mu Yota. They came on Marigo, Tang the Yami Aquingo, Masoying it. Ibridri the Tanshendo, Winnie do Chop, P. Celebrama Abange. Nasalin and Nasangao, Jano, Cassette, Sapachamari. Yoda the Apio Yama, Nulin. Tarapia Gangetama, Martati a time TV. Mimi Kimongo, Tang Tangli. Tudole, Ta Ugu, Mapami time out. Tanwaza, Mapiwe, Ne. Todago, Yeshu a meet Meli. Shema the Criminal Kanji Nitega. Jansago, Jano, Sapiroma, Pacha Beach and Bari, a buying a Satongani, a buying Sanga, a cheap chepat. To the road, the Toa Jadi now, Yoda the Ameko, Nindima, Tarapia Gangetama, the Tinshawi, Tintalo, Meronit to Nero go sound you beating, echo to Bido Pibi, Tapan na Pioso detail on to be nine nilo. Hero Minji di Tunge Dogo Taandonga, Shale mi who so eat. Twerka Yoda the Chavi Meronit Tungerogo, Nya chain night sound you bealing, echo to Bido, Tratwai. Hero Minji Nesa, Yauti dine out to be night nearly eat. Ijanga Humuga, Nga Tago, echo to be ma, Nga Kogebi who, Tara Piadi, Prophet Mata Domudo, Biadido, Gisum meet a chowdy. Natago echo to be manga Kogebi who Tara Piadi prophet pit Tado Mudo Biadido Piso me a chowdy. A buying a Sako Gani Piroma General D. Nasat don't think was set let Pachamare. Hero Minji Nexa Yalti now Yodadi. Echo to be night a mego Mindima. Tara Pia e counted the man the Tinshawi. Tintalo. Meronit Tungerogo sound you billion. Idrila Tando Twalo. Tungerogo Taandonga shadow through the Tijabi who soli. Toka Yota the Taiwi. Meronit Tungerogo sound you billion. Idrila Tando Taiwi Yauti Shido. Hero Minji Yanai Taro Akiladi. Juda Bibi Mimpu Jango Jayale. Tobido Matwawinwe. A midnight Jaidogo Yapian Pima. Gali Lepido Taiwi. Critogo Nazareth who Kowo Jalatan Hudo, Prophet to eat no 20 and ye, Nazareth Mishido Mudu Yawi,
အမြဲနေလေ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေဆက်ဆက်ဘုရားရှင်ကောင်းကြီးပေးထားတဲ့ကောင်းကြီးပေးနေတဲ့ကောင်းကြီးပေးအောင်မဲ့သူ့ရဲ့နှုတ်ထွက်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အမိအဖညီကောင်မောင်တော်မှအသက်တာအသီးသီးပေါ်မှာဘုရားသခင်ဆက်လက်ပြီးကောင်းကြီးပေးပါစေနှုတ်ကပတ်တော်အတွက်ခဏဆုတောင်းအနှံကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့နာမတော်၌သားတို့အတူတကွဆုယုံပြီးတော့မှနှုတ်ကပတ်တော်များကိုလေ့လာမှာဖြစ်ပါတယ်ဒီနေ့မှာကိုရှင်ဖျားဒီဘုရားသခင်ဓမ္မောင်းကာလဓမ္မသစ်ကာလမှာအသုံးပြုခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တဲ့ယောသရဲ့အကြောင်းကနေသားတို့အသက်တာမှာလေ့လာဆင်ခြင်နှလုံးသွင်းရမယ့်အရာတွေမြောက်များစွာရှိပါတယ်နှုတ်ကပတ်တော်အားဖြင့်စကားပြောပါတုံ့တင်ပါတိဆောက်ဆရာနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တတ်တဲ့ယာမန်သမ ्या ကိုယေရှုဖျား၏မြတ်သောနာမ၌စီတာလည်းဖေရှားပြပါတယ်လက်တော်ထဲမှာသားတို့တမန်ကျမ်းစာလေ့လာခြင်းအားဖြင့်ကိုရော့ကိုတူတူကကိုးကွယ်မဲ့အချိန်တိုင်းကိုစက္ကတ်တဲ့အခါမှာရှင်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကတ်အနှံပါတယ်အဖထာဝရမြတ်စွာသောဘုရားရှင်အာမင်ပြီးခဲ့တဲ့အရှိအပတ်တနင်္လာနေ့တိုင်းနဲ့ကြာသပတေးနေ့တိုင်းမှာကျွန်တော်တို့ဒီခရစ်စမတ်နဲ့သက်ဆိုင်တဲ့ပုံကိုယ်တွေကိုကျွန်တော်လေ့လာခဲ့ပါတယ်ပထမပိုင်းမှာတော့ကျွန်တော်တို့ကောင်းကင်မှာရှိတဲ့ပုံကိုယ်တွေကိုကျွန်တော်လေ့လာခဲ့ပါတယ်ဟောခမဲတော်ဖျားသားတော်ဖျားဝိညာဉ်တော်ဖျားခမဲတော်ဖျားကိုအခြေပြုပြီးတော့မှခရစ်စမတ်ရဲ့ဖြစ်စဉ်ဆိုပြီးကျွန်တော်တို့လေ့လာခဲ့ကြတယ်သားတော်ဖျားကိုကျွန်တော်တို့အခြေပြုပြီးတော့မှနော်ခရစ်စမတ်ဤပြည့်စုံခြင်းနောက်တန်ရှင်သောဝိညာဉ်တော်ဘုရားကိုအမိပြုပြီးတော့မှခရစ်စမတ်ဤတက်ဆွမ်းနိုင်မှုဆိုပြီးကျွန်တော်တို့လေ့လာခဲ့ပြီးဖြစ်ပါတယ်ဒီကောင်းကင်ကပုံကိုယ်တွေအကြောင်းကိုလေ့လာပြီးတဲ့အခါမှာပြီးခဲ့တဲ့တနင်္လာနေ့ကနေစပြီးမြေကြီးကပုံကိုယ်တွေထဲကကျွန်တော်တို့အပြုကညာမာရိနောက်ပိုင်းမှာမေရော်မာရိဖြစ်လာမဲ့အမျိုးသမီးအကြောင်းကိုကျွန်တော်လေ့လာခဲ့ကြပါတယ်မာရိကဲ့သို့ဆိုပြီးတော့မှအချက်ငယ်၃ချက်နဲ့ကျွန်တော်တို့လေ့လာဆွေးနွေးခဲ့ကြတယ်ဒီညမှာတော့ယောသနီတူဆိုပြီးတော့မှခေါင်းစဉ်လေးနဲ့ကျွန်တော်တို့ဆက်လက်ပြီးတော့မှလေ့လာမှာဖြစ်ပါတယ်ဒီခရစ်ဝင်ကျမ်း၄ကျမ်းထဲမှာရှင်မသဲရှင်မာကုရှင်လုကာရှင်ယောဟန်ပေါ့ဒီ၄ကျမ်းထဲမှာခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်စရင်းကိုမှတ်တမ်းတင်ထားတာနှစ်ကျမ်းပဲဖြစ်ပါတယ်အဲ့နှစ်ကျမ်းကတော့ရှင်မသဲခရစ်ဝင်ကျမ်းနဲ့ရှင်လုကာခရစ်ဝင်ကျမ်းဖြစ်ပါတယ်ဂျားထဲမှာကျမ်းနဲ့ကျမ်းနှစ်ကျမ်းဖြစ်တဲ့ရှင်မာကုခရစ်ဝင်ကျမ်းနဲ့ရှင်ယောဟန်ခရစ်ဝင်ကျမ်းမှာတော့ခရစ်တော်ရဲ့ဆွေစဉ်မျိုးဆက်စင်းကိုမတွေ့ရဘူး။ဘာလို့မတွေ့ရဘူးလဲဆိုရင်မာကုမှာခရစ်တော်ကိုအစေခံကျွန်အနေနဲ့ဖော်ညွှန်းတဲ့အတွက်ကြောင့်အစေခံကျွန်တယောက်ရဲ့မျိုးရိုးဇာတိဟာမသိရင်လည်းကိစ္စမရှိတဲ့အတွက်ကြောင့်ကျမ်းစာထဲမှာမဖော်ပြထားဘူး။ရှင်ယောဟန်ခရစ်ဝင်ကျမ်းမှာတော့အရှင်ယေရှုကိုကောင်းကင်ကကြွလာတဲ့ဖခင်သားအနေနဲ့ဖော်ပြထားတဲ့အတွက်ကြောင့်ဖခင်သားဖြစ်တဲ့အတွက်သူကိုယ်တိုင်လည်းဖခင်ဖြစ်တဲ့အတွက်ကြောင့်အဘယ်မီသောဖျားမှဆွေစဉ်မျိုးဆက်စင်းမလိုအပ်တဲ့အတွက်ကြောင့်ဒီရှင်ယောဟန်ခရစ်ဝင်ကျမ်းမှာလည်းခရစ်တော်ရဲ့ဆွေစဉ်မျိုးဆက်စင်းကိုကျွန်တော်တို့မတွေ့ရတာဖြစ်ပါတယ်ရှင်မသဲနဲ့ရှင်လုကာမှာတော့ဘာလို့တွေ့ရလဲဆိုရင်ရှင်မသဲမှာအရှင်ယေရှုကိုရှင်ဘုရင်အနေနဲ့ဖော်ညွှန်းတဲ့အတွက်ကြောင့်ဘုရင်တယောက်ရဲ့ဆွေစဉ်မျိုးဆက်စင်းဟာတိဖို့ရန်လိုအပ်တဲ့အတွက်ကြောင့်ရှင်မသဲခရစ်ဝင်ကျမ်းမှာအရှင်ယေရှုရဲ့ဆွေစဉ်မျိုးဆက်စင်းကိုအသေးစိတ်မှတ်တမ်းတင်ထားတာဖြစ်ပါတယ်ရှင်လုကာကြတော့ဘာလို့အရှင်ယေရှုရဲ့ဆွေစဉ်မျိုးဆက်စင်းကိုဖော်ပြလဲဆိုရင်အရှင်ယေရှုကိုပြည့်စုံသောလူသားတစ်ယောက်အနေနဲ့ဖော်ညွှန်းတဲ့အတွက်ကြောင့်ပြည့်စုံသောလူသားတစ်ယောက်အနေနဲ့ဆွေစဉ်မျိုးဆက်စင်းကိုသိဖို့ရန်လိုအပ်တဲ့အတွက်ကြောင့်ဘာလို့လဲဆိုရင်ခရစ်တော်ရဲ့ဆွေစဉ်မျိုးဆက်စင်းကိုရှင်လုကာမှာဖော်ပြတာဖြစ်ပါတယ်ဒီရှင်လုကာနဲ့ဒီရှင်မသဲရဲ့ခရစ်တော်ရဲ့ဆွေစဉ်မျိုးဆက်စင်းကိုဖော်ပြတဲ့ပုံစံကမတူဘူးရှင်မသဲကြတော့အာဗြဟံဒါဝိဒ်ကနေအစပြုပြီးတော့မှဆင်းလာတာဖြစ်ပါတယ်နော်အာဗြဟံဣသေလလူမျိုးတွေရဲ့လူမျိုးရေးဖခင်ဒါဝိဒ်ဣသေလလူမျိုးတွေရဲ့တော်ဝင်ဖခင်မင်းဆွေမင်းမျိုးပေါ့ဒါကြောင့်ဒီနှစ်ယောက်ဒီပုဂ္ဂိုလ်နှစ်ယောက်ကအမတန်မှအရေးကြီးတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်နှစ်ယောက်အကြောင်းကိုအခြေခံပြီးတော့မှခရစ်တော်ရဲ့ဆွေစဉ်မျိုးဆက်စင်းကိုရှင်မသဲမှာဖော်ပြတယ်ရှင်မသဲမှာတွေ့ရတဲ့ဆွေစဉ်မျိုးဆက်စင်းကတော့ကျွန်တော်တို့ဒီဒါဝိဒ်ရဲ့မင်းမျိုးကိုမှတ်တမ်းတင်တာဖြစ်တော်ညာလဲခရစ်တော်ရဲ့ခမဲတော်ဖြစ်လာမဲ့ယောသဘက်ကနေမှတ်တမ်းတင်တာဖြစ်ပါတယ်ဒါကြောင့်မဿဲမှာတွေ့ရတဲ့ဆွေစဉ်မျိုးဆက်စင်းဟာဒါဝိဒ်ရဲ့မင်းမျိုးကနေဆင်းသက်လာတဲ့အရှင်ယေရှုရဲ့လူများအထင်အမှတ်အဖြစ်ဖခင်အနေနဲ့သတ်မှတ်ခံရတဲ့ယောသဘက်မျိုးရိုးစင်ဆက်ကိုမှတ်တမ်းတင်ထားတာဖြစ်ပါတယ်ရှင်လုကာမှာကြတော့မာရိဘက်ဆင်းသက်လာတဲ့မျိုးရိုးစင်ဆက်ကိုမှတ်တမ်းတင်ထားတာဖြစ်တယ်
ရှင်မသေးကအပေါ်ကနေအောက်ကိုဆင်းလာတဲ့ပုံစံနဲ့မှတ်တမ်းတင်ထားပြီးရှင်လုကာကတော့အောက်ကနေအပေါ်ကိုတက်သွားတဲ့ပုံစံမျိုးနဲ့မှတ်တမ်းတင်ထားတာဖြစ်တယ်ရှင်လုကာအဆုံးမှာဘလို့ဆုံးထားလဲအာဒံဤအဘဖရာသခင်ဘေဒီဆိုပြီးတော့မှဆုံးထားတာဖြစ်ပါတယ်ဘာလို့ရှင်လုကာကလူသားအလုံးကိုရည်ရွယ်ပြီးရေးထားတဲ့ခရစ်ယာန်ကျမ်းတစ်ကျမ်းဖြစ်တဲ့အတွက်ကြောင့်လူသားအလုံးနဲ့ဖရာသခင်သက်ဆိုင်တယ်ဆိုတာကိုသိစေခြင်းတဲ့အတွက်ကြောင့်ခရစ်တော်ရဲ့ဆွေစဉ်မျိုးဆက်ဆင်းရဲ့အဆုံးသတ်မှာအာဒံရဲ့အဘဖရာသခင်ဆိုပြီးတော့မှရှိနေတာဖြစ်ပါတယ်ဆိုတော့ဒီရှင်လုကာကြတော့မာရိဘက်ကမှတ်တမ်းတင်တယ်ကျွန်တော်ရှင်မာကုခရစ်ဝင်ကျမ်းဝင်ငှတဲ့အခါမှာလည်းပြောပြီးသွားပါပြီအရှင်ရှုရဲ့အဖြစ်တော်ပေါ့အဖြစ်တဲ့နဲ့ပတ်သက်ပြီးကျွန်တော်ရှင်မာကုကိုသင်ကြားတဲ့အခါမှာကျွန်တော်ပြောခဲ့ပြီးသွားပြီနော်ဒီရှင်လုကာမှာကြတော့မာရိဘက်ကမှတ်တမ်းတင်ထားတာဖြစ်တယ်မာရိလည်းဒါဝိဒ်မင်းမျိုးဖြစ်တယ်ဒါပေမဲ့ရှင်လုကာမှာမာရိဘက်ကမှတ်တမ်းတင်တော်ညာလေနော်မာရိဖခင်ဖြစ်တဲ့เนาะကျွန်တော်အဲ့ဒါလေးတစ်ချက်လောက်ကြည့်မယ်เนาะမာရိဖခင်ဖြစ်တဲ့ယောသပ်အဘအေလိလို့ပြောတဲ့အခါမှာမာရိဖခင်ဖြစ်တဲ့အေလိကိုမာရိအဘအေလိလို့မပြောဘဲနဲ့ယောသပ်အဘအေလိဒီနေရာမှာယောသပ်ကိုအေလိရဲ့သားအရင်အနေနဲ့ဖော်ညွှန်းတာမဟုတ်ဘဲနဲ့ယောသပ်ကိုအေလိရဲ့သားသမက်အနေနဲ့ဖော်ညွှန်းတာဖြစ်ပါတယ်ယူဒလူမျိုးတွေရဲ့ထုံးစံမှာသမက်ကိုလည်းသားကဲ့သို့သုံးနှုံးလေးသုံးနှုံးထားရှိတာဖြစ်ပါဆိုတော့ပြန်ပြောမယ်ဆိုရင်ဒီမဿဲရဲ့ခရစ်တော်ရဲ့ဆွေစဉ်မျိုးဆက်ဆင်းဟာယေခေါနိကနေဆင်းသက်လာတဲ့အတွက်ကြောင့်ယေခေါနိရဲ့မင်းဆွေမင်းမျိုးဟာနော်ဘုရားသခင်ရဲ့တတ်မှတ်ချက်ဒီ prophet ယေရမိရဲ့ prophet ပြုချက်အရာဒါဝိဒ်ရဲ့နန်းမှာထိုင်ဖို့အတွက်သူကမထိုက်တန်တဲ့အမျိုးအနွယ်ဖြစ်တယ်ဒါကြောင့်ယောသပ်ဘက်ကနေအရှင်ရှုကယောသပ်ဘက်ကပဲဒါဝိဒ်နဲ့တော်ဆက်တယ်ဆိုရင်အရှင်ရှုကသူဟာလာအဘဖြစ်တဲ့ဒါဝိဒ်ရဲ့ယာဇပလင်မှာထိုင်ခွင့်ရှိမှာမဟုတ်ဒါပေမဲ့မာရိရဲ့မင်းမျိုးကတကယ်ကိုဘယ်လိုပြောမလဲယာဇပလင်မှာထိုင်ဖို့အတွက်ထိုက်တန်တဲ့အမျိုးအနွယ်ဖြစ်တဲ့အခါမှာယောသပ်သည်ဟာလာအေလိရဲ့သားသမက်အနေနဲ့အရှင်ရှုကိုပိုင်ဆိုင်တဲ့အတွက်ကြောင့်အရှင်ရှုသည်ယောသပ်ရဲ့လမ်းကြောင်းကနေပုတ်ပေးနဲ့မာရိရဲ့လမ်းကြောင်းကနေတဆင့်ဒါဝိဒ်ရဲ့ယာဇပလင်မှာထိုင်ဖို့အတွက်အရေးချင်းပြင့်ပြီးတဲ့သူဖြစ်တယ်ဆိုတော့ကျွန်တော်ကျမ်းစာမှာတွေ့ရမှာဖြစ်ပါတယ်ပြီးခဲ့တဲ့တနင်္လာနေ့ကကျွန်တော်ဘာကြောင့်ဆွေးနွေးခဲ့လဲအပြူကညာဖြစ်တဲ့မာရိထံမှာကောင်းကင်တမန်ဂါဗြေလရောက်လာပြီးတန်ရှင်သောဝိညာဉ်တော်အဖြစ်ပရိသတ်တွေဆွဲယူမဲ့အကြောင်းကိုလာပြောခဲ့တာဖြစ်ပါတယ်ပထမပိုင်းမှာတော့ယောက်ျားနဲ့မဆက်ဆံသေးတဲ့အပြူကညာတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ဟောင်းကျွန်တော်အဲ့ဒါပြောခဲ့တယ်နော်ဘလို့ဖြစ်နိုင်မလဲဒါမယုံကြည်ခြင်းကြောင့်ပြောနေတာမဟုတ်ဘူးအန်အော်လုံးလို့နော်လူအုံနောက်နဲ့စဉ်းစားမယ်ဆိုရင်ဘလို့နီးနဲ့မှမဖြစ်နိုင်လို့ဒီအာမေဒိတ်ဆန်ဆန်ပေါ့စကလုံးမာရိပဇက်ကထွက်တာဖြစ်ပါတယ်သို့တော်လဲကောင်းကင်တမန်ဂါဗြေလကတန်ရှင်းသောဝိညာဉ်တော်ကြောင့်လို့အဖြေပေးတဲ့အခါမှာမာရိနောက်ဆုံးပါဝန်ခံလဲကျမသည်သာဝရဘုရားဤကျွန်မဖြစ်ပါ၏နော်မိန်တော်မူသည့်အတိုင်းကျမ၌ဖြစ်ပါစေဆိုပြီးတော့မှကျွန်ပိသားစွာဖခင်ရဲ့စကားကိုသူသည်ယိုကျိုးစွာအာမင်ထူးခဲ့တယ်ဆိုတာသဘောတူဝန်ခံခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့လိုနဲ့ယူဒလူမျိုးတွေရဲ့လက်ထပ်ထိမ်းများခြင်းအဆင့်3ဆင့်ထဲမှာစိစကြောင်းလန့်ခြင်းအဆင့်ကိုကျော်ဖြတ်ပြီးဆက်သားခြင်းအဆင့်ကိုမရောက်သေးဘူးသူတို့ခေတ်တုန်းကတော့ဒီစိစကြောင်းလန့်ခြင်းအဆင့်ဆိုတာရက်ထဲရွာထဲမှာလင်မယားကဲ့သို့အားလုံးကတတ်မှတ်ပြီးသားဖြစ်တယ်ဒါကြောင့်အိမ်တော်ပြုတ်ပြီးသားတရားဝင်ပေါင်းသင်းပြီးသားလင်မယားကွာရှင်းတဲ့အခါမှာအဆင့်ဆင့်လှုပ်ဆောင်မှုတွေရှိတယ်လို့ပဲစိစထားတဲ့ယူဒဇနီးမောင်နှံစုံတဲ့တွဲကွာမယ်ပြတ်မယ်ဆိုရင်သူတို့လည်းလက်ထပ်ထားပြီးသားပေါင်းတင်ထားပြီးသားလူတွေကွဲသလိုကွာသလိုနော်စီမင်းစီကနေများပြားတာဖြစ်ပါဒါယောသနဲ့မာရိကယူဒလူမျိုးတွေရဲ့လက်ထပ်ထိမ်းများခြင်းအဆင့်3ဆင့်ထဲမှာစိစကြောင်းလန့်ခြင်းအဆင့်ကိုသူတို့ကြော်ဖြတ်ခဲ့ပြီးဆက်သခြင်းအဆင့်ကိုရှီတက်နေစေဖြစ်တယ်အဲ့လန်ခုလက်မှာဒီကိစ္စနဲ့တွေ့ကြုံတာဖြစ်ပါတယ်ကျမ်းစာမှာတော့အတိအကျတော့မပြောထားဘူးနော်အပြုကညာမာရိသည်သူပရိသေတွေရတဲ့အကြောင်းကိုယောသကိုပဲသူကိုယ်တိုင်ကရိုးရိုးသားသားဖွင့်ပြောလိုက်တာလားသို့မဟုတ်သူ့ရဲ့ဟာလာအမှုအရာတွေပြောင်းလဲနေတဲ့အပေါ်မှာယောသကရိတ်စားမိပြီးတော့မေးလို့သူဖြေတာလားသို့မဟုတ်ယောသကသူ့ဘာသူ့နီးသူ့ဟန်နဲ့သိသွားတာလားလို့ကျမ်းစာကတော့အသေးစိတ်မဖော်ပြဘူးကျွန်တော်မြင်တာတော့အပြုကညာမာရိသည်သူ့ရဲ့တရားဝင်ခင်မွန်းဖြစ်လာမဲ့ယောသကိုအားကိုးတကြီးနဲ့ဒီအကြောင်းအရာတွေကိုသူဖော်ပြပါလိမ့်မယ်အကိုကြီး
မောင်ကြီးကိုကြီးကျမမှာတော့ကိုဝင်ရှိနေပြီဘာလို့ယောသတော့လမ်းဖြတ်သွားလိုက်မယ်ဒါပေမဲ့ကျမကိုဝင်ကကျမဘယ်ယောက်ကြားနဲ့မှသွားပြီးဟလာဖောက်လွဲဖောက်ပြန်ဖြစ်လို့ရလာတဲ့ကိုဝင်မဟုတ်ဘူးတန်ရှင်သောဝိညာဉ်တော်အားဖြင့်ကျမရလာတဲ့ကိုဝင်ဖြစ်ပါတယ်ပြောပါလိမ့်မယ်နော်ကျမ်းစာကတော့ယောသကိုဘလို့မှတ်တမ်းတင်ထားလဲဆိုရင်မဿဲ1:19မှာသူ၏ခင်မွန်းယောသသည်သူတော်ကောင်းဖြစ်၍ life application မှာတော့အဲ့သူတော်ကောင်းကိုဘလို့ပြောလဲဆိုရင် a man of integrity တချို့ကျမ်းစာမှာတော့ဘလို့မှတ်တမ်းတင်လဲဆိုရင် a righteous man ဖြောင့်မတ်သောသူတစ်ယောက်ဒါကျွန်တော်ယောသနီးတူလို့ကျွန်တော်ဒီညကျမ်းစာသင်ဖို့ပြင်ဆင်တဲ့အခါမှာပထမတစ်ချက်ကတော့ယောသဟာတမာတိရှိတဲ့သူတစ်ယောက်ဖြစ်ပါတယ်တမာတိရှိတယ် integrity ရှိတဲ့သူတစ်ယောက်ဖြစ်တယ်။နောက်ဒီနေရာမှာ Greek ဘာသာစကားမှာတော့ dikaros လို့ပြောတာ။ dikaros ဒီဖြောက်မှတ်တယ်ဆိုတဲ့ဟာပေါ့။ဒါပေမဲ့ဒီဖြောက်မှတ်တယ်ဆိုတဲ့အရာကကပောက်ကျမ်းခန်းကြီး15အပိုင်ငယ်6မှာဆိုရင်ကျမ်းစာဘယ်လိုဖော်ပြလဲကျွန်တော်ဖတ်ပြမယ်နော်။အာဗြဟံနဲ့ပတ်သက်ပြီးတော့မှအာဗြဟံဖြောက်မှတ်တော်သူဖြစ်လာတဲ့အဓိကအကြောင်းရင်းပေါ့။အဲ့ဒါကတမန်ကျမ်းစာကဖော်ပြထားတယ်ကပောက်15အပိုင်ငယ်6မှာအာဗျံသည်ထာဝရဘုရားကိုယုံကြည်သည်ဖြစ်၍သူဤယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏လို့ပြောပါတယ်ဒီအကြောင်းအရာကိုဓမ္မသစ်မှာဆိုယောမ4အပိုင်ငယ်2နဲ့3မှာလေကျွန်တော်တို့တွေ့နိုင်တာဖြစ်ပါတယ်ဒါကြောင့်အာဗြဟံဖြောင့်မတ်တော်သူဘယ်လိုဖြစ်သွားလဲ justification by faith သူ့ရဲ့ယုံကြည်ခြင်းကြောင့်သူကဖြောင့်မတ်တော်သူဖြစ်သွားတာကျွန်တော်တို့21ရာစုခရစ်ယာန်တွေလည်းဒီတိုင်းပါပဲကျွန်တော်တို့ဒီလည်းယုံကြည်ခြင်းအဖြစ်ဖြောင့်မတ်တော်သူဖြစ်လာတာဖြစ်တယ်ဟာလေလုယာယေရှုခရစ်တော်ရဲ့ကားတိုင်ပေါ်ကပြီးစီးတဲ့ဟာလားခရစ်တော်နဲ့အတူကျွန်တော်တို့သေခြင်းခရစ်တော်နဲ့အတူသကြိုခံရခြင်းခရစ်တော်နဲ့အတူအသက်ရှင်ခြင်းခရစ်တော်နဲ့အတူထမြောက်ခြင်းခရစ်တော်နဲ့အတူကောင်းကင်အရပ်မှာခမဲတော်ရဲ့ညာဘက်မှာဟာလားအတူထိုင်ခွင့်ရခြင်းဆိုတဲ့ကားတိုင်တရားတမာတရားအပြစ်လွတ်ခြင်းတရားကိုဧဝံဂေလိတရားကနေတစ်စိကျွန်တော်တို့ကြားပြီးတော့ကျွန်တော်တို့သဘောတူဝန်ခံတဲ့အခါမှာအာမင်ထူးတဲ့အခါမှာကျမ်းစာရဲ့သတ်မှတ်ချက်အရထိုဧဝံဂေလိတရားကိုယုံကြည်တဲ့အတွက်ကြောင့်မိတ်ဆွေနဲ့ကျွန်တော်ဟာ righteous person righteous man ဖြောင့်မတ်သောသူများဖြစ်လာခဲ့တာဖြစ်ပါတယ် hallelujah ဒီနေရာမှာတော့ဒီအာဗြဟံဖြောင့်မတ်တာယုံကြည်ခြင်းအဖြစ်ဖြောင့်မတ်တယ်ကျွန်တော်တို့ဖြောင့်မတ်တာယုံကြည်ခြင်းအဖြစ်ဖြောင့်မတ်တယ်ဒါပေမဲ့ဒီနေရာမှာမြန်မာကျမ်းစာမှာတော့သူတော်ကောင်းအင်္ဂလိပ်ကျမ်းစာမှာတော့ a righteous man ဒီယောသကိုပြောထားတယ်ဒါယောသဖြောင့်မတ်တော်သူဖြစ်တာကြတော့အာဗြဟံလိုယုံကြည်ခြင်းအဖြစ်ဖြစ်တယ်လို့တိတိကျကျထောက်ပြလို့ရတဲ့ကျမ်းချက်မရှိပါကျွန်တော်လေ့လာတဲ့အ내ဖွင့်ကျမ်းတွေမှာတော့ဖြစ်နိုင်တာကယောသဟာဒီမာရိကိုဝင်ရတာကိုသိတဲ့အခါမှာเนาะသူပြင်းပြင်းထန်ထန်မတုတ်ပြန်ဘဲနဲ့နူးညံ့သိမ်မွေ့တဲ့နီးနဲ့မာရိကိုစွန့်ခွာဖို့မာရိအသေးရေကိုသူအရန်ထောက်ထားတယ်ဗျမာရိအသေးရေပြက်မအောင်သူအရန်ငဲ့တယ်မာရိအသေးရေပြက်မအောင်သူဘာလို့ငဲ့လဲကျမ်းစာပြောတယ်သူကသူတော်ကောင်းဖြစ်တဲ့အတွက်ကြောင့်သူမကောင်းတာတွေမလုပ်ချင်ဘူးသူတော်ကောင်းဖြစ်တဲ့အတွက်ကြောင့်ကိုယ့်ကြောင့်သူများထိခိုက်သွားမှာနစ်နာသွားမှာသူမလိုလားဘူးနော်အဲ့ဒါကြောင့်တချို့ဓမ္မပညာရှင်ကတော့ယောသသည်ယုံကြည်ခြင်းအဖြစ်ဖြောင့်မတ်တော်သူဖြစ်တဲ့သူလို့ပြောတာထဲတဲ့ faithful to the law မောရှေရဲ့ပညတ်တိကျမ်းတွေပေါ်မှာသစ္စာစောင့်တည်တဲ့သူတယောက်ပြောချင်တာပညတ်တိကျမ်းအတိုင်းအသက်ရှင်တဲ့သူပြောမယ်ဆိုရင်ဖျားမကြိုက်တာမလုပ်ဘူးဖျားသခင်နှစ်သက်လိုလားတာကိုသူလုပ်တဲ့သူတယောက်ဖြစ်တယ်ဒါသူ့ရဲ့အနေထားဒါကြောင့်သူ့ကိုကျွန်တော်ပထမနံပါတ်1မှာတမာတိရှိသူသူ၏ခင်မွန်းယောသသည်သူတော်ကောင်းဖြစ်ပြီအားကြောင့်ယောသဟာယုံကြည်ခြင်းအဖြစ်ဖြောင့်မတ်တယ်မဖြောင့်မတ်ဘူးဆိုတဲ့အပိုင်းကိုကျွန်တော်အဓိကမပြောဘဲနဲ့ယောသဟာဒီအကျင့်စာရိတ္တပိုင်းဆိုင်ရာမှာရက်သေးရွာသေးမှာပတ်ဝန်းကျင်ကပင်လေဒီလူဟာတမာတိရှိတယ်လို့သတ်မှတ်ခံထားရတဲ့သူတစ်ယောက်အနေနဲ့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဆိုတော့သူဟာ
နော်သူတော်ကောင်းဖြစ်တဲ့အတွက်ကြောင့်တနည်းအားဖြင့်တမာတိရှိတဲ့သူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်သူလုံနိုင်တာနှစ်ခုရှိတယ်နော်သူ့မှာ option နှစ်ခုရှိတယ်ဒီမာရိကိုဝင်ရတဲ့ကိစ္စနဲ့ပတ်သက်ပြီးသူတုတ်ပြန်လို့ရတဲ့နီလန်းနှစ်သွယ်ရှိတယ်ရွေးချယ်လို့ရတဲ့အရာနှစ်ခုရှိတယ်ပထမတစ်ခုကကိုဝင်ရသွားပြီဖြစ်တဲ့သူနဲ့မဟုတ်ဘဲနဲ့ကိုဝင်ရနေပြီဖြစ်တဲ့မာရိကိုတိတ်တဆိတ်စွန့်ခွာမလားပြောချင်တာတူတိတ်ကွာရှင်းမယ်ဗျာခိုးလေးတကြောင်မလုပ်တော့ဘူးတူတိတ်လေးကွာရှင်းမယ်ဒါနီလန်တစ်ခုနောက်တစ်ခုကလူသိရှင်ကြားဖြစ်အောင်လုပ်ပြီးအဲ့ဒီကိုဝင်ရနေတဲ့မာရိကိုမြို့ပြင်ထုတ်ပြီးကြောက်ခဲနဲ့မတေမချင်းပေါက်တတ်မလားအဲ့ဒီ option တစ်ခုကိုရောသက်ရွေးလို့ရတယ်တိတ်လေးစွန့်ခွာမလားဟာဒီမိမမြောက်မထားတယ်ကျွန်တော်နဲ့လည်းမပေါင်းသိမ့်နဲ့ဘိုက်ကြီးနေတယ်ဖောက်ပြန်ရေးသမားဆိုပြီးတော့မှလက်ဆွဲပြီးတော့ရက်ထဲရွာထဲမှာအော်ကြီးဟစ်ကျင်နဲ့ဟာလားတရက်ကွက်လုံးတစ်မြို့လုံးကိုအသိပေးပြီးမာရိကိုအရှက်တကွဲအကျိုးနည်းအောင်လုပ်မလား तू လုပ်လို့ရတယ်သူ့မှာ option တစ်ခုရှိတယ် तू ရွေးလို့ရတာနှစ်ခုရှိတယ်ဘာလို့လဲဆိုရင်တရားဟောအကျမ်းခန်းကြီး22မှာနော်တရားဟောအကျမ်းခန်းကြီး22အပိုက်ငယ်22ကနေ24အတွင်းကိုကျွန်တော်ဖတ်ပြခြင်းတယ်တရားဟောရာ22ကနေ24မှာလင်ရှိသောမိန်းမနှင့်အခြားသောယောက်ျားသင့်နေသည်ကိုတွေ့မိလင်ထိုယောက်ျားနှင့်မိန်းမနှစ်ယောက်တို့သည်အသေးသက်ခြင်းကိုခံရမည်လင်ရှိသောမိန်းမလို့ပြောတဲ့အခါမှာယူဒလူမျိုးရဲ့ထုံးစံအရဆိုစိတ်ဆက်ကြောင်းလန်းထားတဲ့မိန်းမသည်လည်းလင်ရပြီးတကဲ့သို့ရက်သေးရွာသေးကတရားဝင်သတ်မှတ်တာဖြစ်ပါတယ်နော်ဒါကြောင့်မာရိအခြေအနေကလင်ရထားပြီးသားလို့ပြောလို့ရတယ်လင်ရှိသောမိန်းမသည်အခြားသောယောက်ျားနှင့်ဟာလားတင့်နေသည်ကိုတွေ့မိလင်ထိုယောက်ျားနှင့်မိန်းမနှစ်ယောက်တို့သည်အသေးသက်ခြင်းကိုခံရမည်ထိုတို့ဒုစရိုက်အပြစ်ကိုဣသေလအမျိုးမှပယ်ရှားရမည်အပြိုကညာကိုယောက်ျားနှင့်ထိမ်းများဆောင်နှင်းပြီးမှအခြားယောက်ျားသည်မြို့ထဲမှတွေ့၍တင့်နေလင်ထိုသူနှစ်ယောက်တို့ကိုမြို့တကဝါသို့ထုတ်ဆောင်ပြီးလင်ကြောက်ခဲနှင့်ပြည့်၍အသေးသက်ရမည်မတွေ့ရနော်အပြိုကညာကိုယောက်ျားနှင့်ထိမ်းများဆောင်နှင်းပြီးမှအခုမာရိရဲ့အခြေအနေပုံစံမျိုးထိုသူနှစ်ယောက်တို့ကိုမြို့တကဝါသို့ထုတ်ဆောင်ပြီးလင်ကြောက်ခဲနှင့်ပြည့်၍အသေးသက်ရမည်မိန်းမသည်မြို့ထဲမှရှိလက်ပင်မအော်မဟစ်သောကြောင့်၎င်းယောက်ျားသည်သူ့မယားကိုရှုတ်ချသောကြောင့်၎င်းထိုသူနှစ်ယောက်တို့သည်အသေးသက်ခြင်းကိုခံရမည်ထိုတို့သင်တို့တွင်ဒုစရိုက်အပြစ်ကိုပယ်ရှားရကြမည်လင်ရှိတဲ့မိန်းမပဲဖြစ်ဖြစ်နော်ဒီမှာဆိုရင်အပြိုကညာကိုယောက်ျားနဲ့ထိမ်းများဆောင်တင်ပြီးမှအေးမာရိလိုမျိုးပေါ့နော်ယောက်ျားနဲ့ပတ်သက်တာပဲဖြစ်ဖြစ်ဘာလို့ဆိုရင်နှစ်ယောက်လုံးကိုတတ်ပြရမယ်လို့ပြောပါတယ်မိန်းကလေးကသူ့ကိုမတရားပြုကျင့်တာကိုအော်ဟစ်အကူကြီးတောင်းလို့ရပါလဲနဲ့အကူကြီးမတောင်းဘဲနဲ့လက်ပူးလက်ချက်မိတဲ့အတွက်ကြောင့်တရားစီရင်လို့ရတယ်ဆိုတော့ခုနကျွန်တော်ပြောတာအပေါ်ပိုင်းမှာနည်းနည်းလေးလွဲသွားတယ်နော်မာရိနဲ့သွားပြီးတော့ချိတ်ဆက်တာကဒုတိယ23မှာအပြိုကညာကိုယောက်ျားနဲ့ထိမ်းများဆောင်တင်ပြီးမှအခြားသောယောက်ျားသည်မြို့ထဲမှာတွေ့၍တင့်နေလေအဲ့အချက်ဖြစ်ပါတယ်ဒီအချက်အရာယောသက်ကမာရိကိုခုနပြောသလိုပြင်းပြင်းထန်ထန်တုတ်ပြန်လို့ရတယ်ဒါပေမဲ့ तू ကပြင်းပြင်းထန်ထန်မလုပ်ခဲ့ပါဘူးเนาะကျမ်းစာပြောတယ်လေသူတော်ကောင်းဖြစ်တယ်เนาะသူတော်ကောင်းဖြစ်တဲ့အတွက်ကြောင့်ကျမ်းစာလည်းပြောတယ်လေသူ၏ခင်မွန်းယောသသည်သူတော်ကောင်းဖြစ်၍မာရိအတရေကိုမပြတ်စေခြင်းသောကြောင့်ဒီကျွန်တော်ဝိညာဉ်ပိုင်းဆိုင်ရာအတွက်လည်းစဉ်းစားရအောင်ခရစ်တော်ရရှိထားတဲ့သူတွေဟာပညတ်တရားရဲ့သတ်မှတ်ချက်အားဖြင့်ပညတ်တရားပေါ်မှာသစ္စာရှိလို့သူတော်ကောင်းလို့သတ်မှတ်ခံရတဲ့ယောသထက်ခရစ်တော်ရဲ့အသွေးတော်အားဖြင့်ဖြောက်မှတ်တော်သူဖြစ်လာတဲ့ကျွန်တော်တို့ဟာဖျားသခင်ရှေ့မှာ6ပြစ်ကင်းသေးလဲစင်ကျမ်းစာကတော့ကျွန်တော်တို့ဘယ်လိုတောင်ခေါ်လဲတန်ရှင်းသူလို့ခေါ်တာ။နော်တချို့သောယုံကြည်မှုတွေမှာလို့သေပြီးမှကျွန်တော်တို့ကတန်ရှင်းသူဖြစ်တာမဟုတ်ဘူး။ခရစ်တော်ကိုယုံကြည်ပြီးတဲ့အချိန်ကဘာမြေကြီးပေါ်မှာအသွေးသားခန္ဓာကိုယ်နဲ့ရှိတဲ့အချိန်တိုင်းမှာပဲလေကျွန်တော်တို့ကိုတမန်ကျမ်းစာကတန်ရှင်းသူလို့သတ်မှတ်တာဖြစ်ပါတယ်။ဥပမာကျွန်တော်တစ်ခုပြောမယ်။ကောရိန္သုမြို့၌ရှိတဲ့အသင်းတော်ဆိုရင်နော်ဝိညာဉ်စုကျေးဇူးတွေနဲ့ပတ်သက်ပြီးပြိုင်ဆိုင်နေတယ်။ရုပ်ထုရှေ့မှာပူဇော်တဲ့ရစ်ကောင်ရဲ့အသားကိုစားတဲ့ကိစ္စနဲ့ပတ်သက်ပြီးပြဿနာဖြစ်နေတယ်။အချင်းချင်းတရားတစ်ပေါင်ရင်ဆိုင်ကြတယ်။နော်ပြောမယ်ဆိုရင်အဘမယားကိုပြစ်မှားတဲ့သူတို့အသင်းတော်မှာရှိတယ်။ဒီလိုမျိုးပြဿနာပေါင်း1600ပေါလုတပည့်အာပေါလုတပည့်ကေဖာတပည့်ခရစ်တော်တပည့်ဆိုပြီးတော့မှဆရာဆွဲပုဂ္ဂိုလ်ဆွဲနဲ့နော်
အသင်းတော်ထဲမှာအချင်းများနေတဲ့အသင်းတော်ကိုပင်လင်တမန်တော်ကြီးရှင်ပေါလုကဩဝါဒစာရေးတဲ့အခါမှာသူတို့ကိုလိမ့်မှုတဲ့စာသားလေးကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး1အပိုက်ငယ်2မှာယေရှုခရစ်အားဖြင့်အပြစ်နှင့်ကင်းစင်၍တန်ရှင်းသူအရာ၌ခန့်ထားသောသူဒီဟုသောကောရိန္သုမြို့၌ရှိသောဘုရားသခင်အသင်းတော်မှစ၍ခတ်သိမ်းသောအရက်တို့၌ငါတို့သခင်ယေရှုခရစ်ကိုပထနာပြုသောသူအပေါင်းတို့ကိုကြားလိုက်ပါ၏လို့ပြောပါအဲ့ညမှာဘာစကားလုံးတွေ့လဲအပြစ်နှင့်ကင်းစင်၍တန်ရှင်းသူအရာ၌ခန့်ထားသောသူဒီဟုသောကောရိန္သုမြို့၌ရှိသောဘုရားသခင်အသင်းတော်မှစ၍ကျွန်တော်ပြောပြီလေကောရိန္သုအသင်းတော်ဟာဝိညာဉ်ပိုင်းဆိုင်ရာမှာတကယ်ကိုချွတ်ချုံကြနေတဲ့အသင်းတော်ဝိညာဉ်ကအတွင်းအသက်တာလည်းမကောင်းဘူးအပြင်အသက်တာလည်းမကောင်းဘူးတကယ်ကိုပြစ်စလက်ခတ်ဒါကြောင့်ကျမ်းစာမှာပြောတယ်လေမကောင်းသောသူတို့နဲ့ပေါင်းဖော်ခြင်းအဖြစ်ကောင်းသောအကျင့်လေးတွေယိုယွင်းတတ်၏လို့1ကော15:33ကပြောတဲ့အခါမှာကောရိန္သုမြို့သားတွေကိုအဓိကရည်ညွှန်းတာအဲ့ဒီခါတော့ကကောရိန္သုမြို့မှာရှိတဲ့သူတွေကလုံးဝအချစ်မကောင်းဘူးအားကြောင့်သူတို့တယောက်စကားရည်လူတဲ့အခါမှာစကားအနိုင်ရဖို့ပြောတဲ့အခါမှာဘာတွေပြောတတ်လဲမင်းအချစ်ကကောရိန္သုမြို့သားကြနေတာပဲမင်းကကောရိန္သုမြို့သားကြနေတာပဲကောရိန္သုမြို့သားတွေဟာကောင်းတဲ့ဘက်ကနေဥပမာပေးမခံရဘဲနဲ့အချစ်စာရိတ္တမကောင်းတဲ့ဘက်ကနေဥပမာပေးခံရတဲ့သူတွေဖြစ်ပါတယ်အဲ့လိုလူတွေကိုတော့မှတမန်တော်ရှင်ပေါလုကဘယ်လိုခေါ်လဲယေရှုခရစ်၌အပြစ်ကင်းစင်တဲ့တန်ရှင်းသူတွေလို့ပြောပါတယ်ဟာလေလုယာယေရှုတော်မိတ်ဆွေခရစ်တော်ရဲ့အသွေးတော်ကြောင့်ကျွန်တော်တို့ကဘုရားသခင်ရှေ့မှာယောသကဲ့သို့သူတော်ကောင်းတနည်းအားဖြင့်တန်ရှင်းသူအနေနဲ့သတ်မှတ်ခံရတာဖြစ်ပါကျွန်တော်တို့ကောင်းလို့မဟုတ်ဘူးယောသကတော့သူကိုယ်တိုင်ကောင်းလို့သူတော်ကောင်းဖြစ်နေတာကျွန်တော်တို့ကြတော့ဘုရားသခင်ကောင်းမြတ်လို့တန်ရှင်းသူတော်ကောင်းဖြစ်ခွင့်ရတာဖြစ်တယ်ဒါကြောင့်ယောသသည်သူတော်ကောင်းဖြစ်သည့်အားတော်စွာသူများအတရေကိုထောက်ထားတယ်ပြီးကျွန်တော်တို့ကောနော်သူများအတရေကိုပြက်စီတဲ့စကားတွေဘာတွေကျွန်တော်ပြောမိနေလဲနော်တခါကကျွန်တော်ကပဲပြောလဲအတင်းပြောတာမဟုတ်ပါဘူးတည်င်းဝင်ညတာပါတည်င်းလို့အတင်းလို့တည်င်းလို့တကယ်တော့ကာယကံရှင်ကိုယ်တိုင်ကထုတ်မပြောတဲ့ကိစ္စတစ်ခုဗျာသူရဲ့လှုပ်ဝက်ချက်ဖြစ်ရင်ဖြစ်မယ်ကျွန်တော်တို့ကအကြောင်းကြောင့်နော်တယောက်လာပြောတာလည်းဖြစ်မယ်တစ်ခုကနေသူဖုံးသားဖိထားတဲ့ခါကျွန်တော်တို့သိခွင့်ရသွားတယ်ဆိုပါစို့ဗျာသူရဲ့အားနည်းချက်အဲ့ဒါကိုကျွန်တော်တို့ကလိုက်ဖွာဖို့မဟုတ်ဘူးလိုက်ပြောဖို့မဟုတ်ဘူးအဲ့ဒါကိုက keep လုပ်အဲ့ဒါကိုကနှုတ်ဆက်ထားရမှာဒီအကြောင်းကိုပြောရင် तू သိက္ခာကျနိုင်တယ်ဒီအကြောင်းကိုပြောရင်တခြားလူတွေအတွက်သူ့ကိုအထင်သေးနိုင်တယ်ဆိုရင်ဒီသတင်းစကားကိုကျွန်တော်တို့ကဖုံးကွယ်ထားဖို့လိုတယ်နော်သူ့ရဲ့အားနည်းချက်ကဟာလာယုံကြည်သူအတိုင်းဝိုင်းကိုထိခိုက်နစ်နာစေတယ်ဆိုရင်တော့ကျွန်တော်တို့သူ့တော့တတိပေးရမှာဒါပေမဲ့သူ့ရဲ့ကိစ္စကဗျာနော်ဘယ်သူမှမထိခိုက်ဘူးဒါကျွန်တော်တို့ကလိုက်ကျင်ညာနေစာမဟုတ်ဘူး तू မပြောင်းလဲခင်ကဖြစ်ခဲ့တဲ့အတိတ်ဆိုးဖြစ်ရင်ဖြစ်မယ်ဗျာအတိတ်မဲဖြစ်ရင်ဖြစ်မယ်ဗျာနော်မပြောင်းလဲခင်တော့ကသူ့ရဲ့အသက်တာကျဆင်းခဲ့တဲ့ဟာပြစ်စလက်ခအသက်ရှင်ခဲ့တာကျွန်တော်တို့ ਨੇ တွေ့တဲ့အခါမှာယုံကြည်သူဖြစ်ပြီးမှတွေ့တာဖြစ်မယ်ဗျာဒါပေမဲ့သူ့ရဲ့ background ကိုသိတဲ့သူ့ရဲ့အတိတ်ကိုသိတဲ့တယောက်ကသူ့အတိတ်ကိုလာဖောက်တယ်ချလို့ကျွန်တော်သိသွားရင်သိချင်မှကျွန်တော်လည်း short ဖြစ်ကောင်းဖြစ်လိမ့်မယ်လျှန့်သွားလိမ့်မယ်ဒါပေမဲ့သူ့အသေးကိုကျွန်တော်ထောက်ထားဖို့လိုပါတယ်ထောက်ထားဖို့လိုတယ်တချို့ကကာယကံရှင်ကိုယ်တိုင်ကပြောတာရှိတယ်အဲ့လိုလူတွေကျွန်တော်အများကြီးကြုံဘူးပါတယ်သူ့ရဲ့ပဂတိအခြေအနေကိုအဲ့ခါမှာကျွန်တော်တို့က keep လုပ်ရမယ်တချို့ဆိုရင်ဆွေမျိုးကိုတော့အတိမပေးဘဲနဲ့နော်ကိုယုံကြည်တဲ့လူတွေကိုအတိပေးတာမျိုးတွေရှိတတ်တယ်ကိုရဲ့ဝิญญาณခေါင်းဆောင်လားနော်ဆူတောင်းချက်တင်တာလားအမျိုးတွေအိမ်နဲ့နေတဲ့လူတော်မှအတိမပေးဘဲနဲ့ဗျာနော်ယုံကြည်တဲ့အခါမှာအတိပေးတဲ့ဟာတွေအဲ့ဒါတွေကကျွန်တော်တို့နှုတ်လုံဖို့လိုတယ်သူများကိုရှောက်မပြောဖို့လိုတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်ပါတယ်တည်င်းကောင်းဆိုရင်တော့မိတ်ဆွေစီမှာအဆုံးမတတ်ပါစေနဲ့တည်င်းကောင်းဆိုရင်တော့မိတ်ဆွေစီကနေဆက်လက်စီးဆင်းပါစေတည်င်းဆိုးဆိုရင်တော့မိတ်ဆွေစီမှာပဲအဆုံးတတ်ပါစေလို့ကျွန်တော်ပြောပေးချင်ပါတယ်ဒါကတော့မာရိကိုဝင်ရတာတည်င်းဆိုးမဟုတ်ပါဘူးဒါလောကလုံးအတွက်တည်င်းကောင်းမာရိကသူ့အသက်တာထဲမှာသဲဆောင်နေတာခရစ်တော်ကိုဒါပေမဲ့ယောသအတွက်ကတော့စဉ်းစားကြည့်လေကိုလက်ထက်မဲ့ဇနီးတယ်မှာကိုဝင်ရှိနေတယ်ဆိုတော့သူ့ရဲ့ခံစားချက်မိတ်ဆွေစဉ်းစားကြည့်ဒါပေမဲ့ तू ကသူ့ခံစားချက်ချက်မာရိအသေးရေကို तू အရန်ထောက်ထားတယ် तू ဒါခံစားချက်ကိုဦးစားပေးမယ်ရှေ့တန်းတင်မယ်ဆိုရင်မာရိကို तू တတ်ဖို့ဟလာယူဒဘာသာရေးသမားကြီးလက်ထက်အပ်လိုက်မှာပေါ့မလုပ်ဘူး
သူ့အသေးကိုမပြတ်စေချင်ဘူးလို့ကျမ်းစာကပြောပါဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်တို့လည်းဒီနေ့ဒီအဖြစ်ဖြစ်ကနေစဉ်းစားရအောင်ခရစ်တော်၌တန်ရှင်းသူတော်ကောင်းဖြစ်တဲ့ကျွန်တော်တို့သူတစ်ပါးရဲ့အသေးပေါ်မှာကျွန်တော်တို့ဘလောက်အတိုင်းတာထိငဲ့ညာတဲ့သူတွေလည်းစောက်ထိန်တဲ့သူတွေလည်းဒါမှမဟုတ်ကျွန်တော်တို့ဒီမြေနှိပ်ရာလန်ဆိုင်ဆိုသလိုအားနည်းချက်ရှိတဲ့လူတစ်ယောက်ရဲ့အတိတ်ကာလကအမှားတွေအတိတ်ကာလကကြာရှုံးမှုတွေကိုဖော်ကောင်လုပ်ပြီးငြင်ရည်ရှက်ရည်ပြောပြီးထိုးနှက်မလားဒီနေ့ကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်။ဘာဖြစ်ဖြစ်လူဆိုတာအမှားနဲ့မကင်းဘူးမိတ်ဆွေလည်းမှားနိုင်တယ်ကျွန်တော်လည်းမှားနိုင်တယ်အမှားများတဲ့သူနဲ့အမှားနည်းတဲ့သူအမှားကြီးတဲ့လူနဲ့အမှားသေးတဲ့လူကွာကောင်းကွာမယ်ဒါကြောင့်ဘာဖြစ်ဖြစ်နော်ကျွန်တော်တို့ဟာလာသူတစ်ပါးရဲ့အသေးကိုပြက်စီတဲ့အရာတွေကိုကျွန်တော်တို့ရှောင်ရှားကြရအောင်နော်အတင်းပြောတာတွေကိုရှောင်ရှားကြရအောင်နော်အတင်းပြောတယ်ဆိုတာပြောတဲ့သူလည်းမကောင်းပါဘူးအာနာပြီးလက်ခံပြီးနားထောင်တဲ့သူလည်းမကောင်းပါဘူးမိတ်ဆွေနားထောင်တတ်တဲ့အလေးထားရှိရင်ပြောတဲ့သူကလည်းမိတ်ဆွေကိုတွေ့တိုင်းဟာအတင်းပြောလို့ရတယ်ကွာဆိုရင်အများနဲ့အတင်းပြောပေးလိုက်မယ်ဒါကြောင့်ကျွန်တော်အများနဲ့တတိထားပါတချို့စကားပြောတဲ့အခါအရန်ပိုင်တဲ့လူတွေရှိရနော်တည်င်းဆိုးတစ်ခုခုကိုငစားလိုချပြီးတော့မှကိုစီကပေါက်ထွက်လာမဲ့အရာအားလုံးကိုဆွဲထုတ်တတ်တဲ့သူတွေရှိတယ်အဲ့ခါမှာကိုကဟာလာဒုတ်ထိုးအိုးပေါက်စကားပြောတတ်တဲ့သူဆိုရင်ရှောက်ပြောတော့တာပဲအကုန်လုံးကိုကစကားနှိုက်တာလေးပါမသိတော့ဘူးနော်ပွင့်လေးဘွန်းကြီးပြောတတ်တယ်ဆိုအကုန်ရှောက်ပြောတော့မှပြဿနာတက်ဒါကြောင့်ကျွန်တော်ကျမ်းစာမှာလည်းပြောလို့စကားအားဖြင့်မမားတဲ့သူကစုံလင်သောသူလို့ဖြစ်တာဒီခေတ်မှာသူများအတရေကိုပြက်အောင်လုပ်တဲ့အထဲမှာစကားပြောတဲ့အရာလေးအဓိကကြတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းနဲ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်အဲ့ဒါတစ်ချက်လောက်ဖတ်ပြမယ်နော်ဒီယောမဩဝါဒစာထဲမှာတမန်ကျမ်းစာကဒီအပြစ်တွေကိုမှတ်တမ်းတင်တဲ့အခါမှာဖော်ပြထားတဲ့အရာလေးတွေကျွန်တော်ဖတ်ပြပေးခြင်းပါတယ်ကျွန်တော်ဒီမှာဝင်ကြည့်ရအောင်နော်ယောမဩဝါဒစာခန်းကြီး1အပိုင်ငယ်ကျွန်တော်တို့26လောက်ကနေကျွန်တော်စပြီးတော့ကျွန်တော်ဖတ်ပြပေးခြင်းပါတယ်အမှဘာတွေ့ရလဲသူတို့ဒီအလုံးစုံသောအာရမကျင့်ခြင်းမတရားသောမိထုံကိုပြုခြင်းစိုးညစ်ခြင်းလောဘလူကျူးခြင်းမနာလိုခြင်းညူဆူခြင်းလူအသက်ကိုတတ်ခြင်းရန်တွေ့ခြင်းလှည့်ဖျားခြင်းသူတို့ဘာကိုမြင်ပြင်းခြင်းတို့နှင့်ပြည့်စုံသောသူချောစားသောသူဆေးရသောသူဖျားသခင်ကိုမုန်းသောသူကြမ်းတမ်းသောသူမာနထောင်လွှားသောသူဝါကြွားသောသူမတက်ကောင်းသောအတက်ကိုစီရင်သောသူမိဘစကားကိုနားမထောင်သောသူတတိမရှိသောသူတစ္ဆာပြတ်သောသူမိဘသားများစသည်တို့ကိုမချစ်သောသူရန်ညိုးထားသောသူတနာခြင်းဂယုဏစိတ်မရှိသောသူအဲ့မှာအောက်ဆုံးမှာပါတွေ့လေတနာခြင်းဂယုဏစိတ်မရှိသောသူယောသကမာရိပေါ်မှာဟာလာအသေးမပြတ်စေခြင်းဘူးဆိုတဲ့အရာကဘယ်ပေါ်မှာသူ့ရဲ့သူတော်ကောင်းဖြစ်ခြင်းကအလုတ်လုတ်သွားလဲဆိုရင်မာရိပေါ်မှာသူဂယုဏထားခြင်းမာရိကိုခံထိုက်တဲ့အတိုင်းမခံစေခြင်းအမှုရာအဖြစ်သူကအကောင်းဆုံးတုတ်ပြန်သွားတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလေးဖြစ်ပါတယ်ကျွန်တော်တို့ယောသနီတူအသက်ရှင်နေပြီလားယောသနီတူကျွန်တော်နဲ့ထိတွေ့ဆက်ဆံတဲ့လူမှုအတိုင်းဝိုင်းထဲမှာအသေးပြက်စရာအမှုအခင်းနဲ့ဂျုံနေတဲ့သူဘယ်သူတွေရှိလဲအဲ့ဒီဟာကိုကျွန်တော်တို့ကဖယားမြစ်တာနဲ့ဟာလာဖေးမမလားတို့ဒီမဟုတ်ဟာလာစားအုပ်ကြီးအတိုင်းနော်ဒီမြစ်တာကင်းမဲ့ပြီးတော့မှသစ္စာတရားကိုရှေ့တန်းတင်ပြီးတော့မှလက်ညှိုးငေါက်ထိုးပြီးတရားစင်မလားဆိုတာဒီနေ့ကိုယ့်အသက်တာကိုပြန်လဲစမ်းစစ်ဖို့ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ရွေးချယ်စရာနှစ်ခုရှိတယ်ယောသကတော့တိတ်ဆိတ်စွာစွန့်ခွာဖို့ကိုသူရွေးချယ်ထားတာဖြစ်ပါတယ်ဘာလို့လဲဆိုရင်သူဟာတမာတိရှိတဲ့သူတယောက်ဖြစ်လို့ဖြစ်ပါတယ်ကဲဒုတိယတစ်ချက်ကြည့်ရအောင်ဆောစောကျွန်တော်ပြောခဲ့တယ်ရွေးချယ်စရာနှစ်ခုရှိတယ်ဒါပေမဲ့ယောသကရွေးချယ်စရာနှစ်ခုထဲမှာမာရိအတွက်အသက်သာဆုံးဖြစ်နိုင်မဲ့တိတ်ဆိတ်စွာစွန့်ခွာမဲ့နီလန်းကိုရွေးချယ်ထားတော်ညာလေဖယားသခင်ကယောသရွေးချယ်ထားတဲ့အရာထက်အကောင်းဆုံးသောရွေးချယ်မှုကိုပြပတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေမိတ်ဆွေရဲ့မှန်ချင်းမှားချင်းစိုးချင်းကောင်းချင်းဆိုတဲ့မိတ်ဆွေရဲ့လူအသွေးအသားနဲ့စီစဉ်ထားတဲ့ရွေးချယ်မှုတွေထက်ပါလွန်တဲ့တတရရွေးချယ်မှုအမြဲတမ်းရှိတယ်ဆိုတာဘယ်တော့မှမမေ့ပါနဲ့လူရဲ့ရွေးချယ်မှုကတော့ကောင်းလားမကောင်းဘူးလားမှန်လားမမှန်ဘူးလားဖခင်ရဲ့ရွေးချယ်ပေးမှုကတော့အကောင်းဆုံးနဲ့အမှန်ဆုံးနဲ့အပြည့်စုံဆုံးဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေအဲ့မှာကြည့်အောင်ကျွန်တော်တို့
ဖယားကယောသအတွက်အကောင်းဆုံးသောနီလန်းကိုရွေးချယ်ပေးတယ်ယောသကတော့ဟာလာတတ်တာသောနီလန်းနဲ့ပြင်းထန်သောနီလန်းနှစ်ခုထဲမှာတတ်တာသောနီလန်းကိုရွေးချယ်တဲ့အနေနဲ့မာရိကိုတိတ်တဆိတ်စွန့်ခွာဖို့သူကြံစီထားတာဖြစ်ပါတယ်အားကြောင့်ဖယားရွေးချယ်ပေးတဲ့နီလန်းကတော့ဘယ်လိုပုံစံမျိုးလဲကျွန်တော်ကြည့်အောင်ဘုရားသခင်ရွေးချယ်ပေးတဲ့နီလန်းရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး1မှာကျွန်တော်ပြန်ဖတ်ပေးချင်ပါတယ်မာသဲ1ဘယ်လောက်မှကြည့်မလဲဆိုရင်အပိုင်းငယ်20ရယ်24ရယ်အဲ့20မှာဘယ်လိုပြောလဲသင်ခင်မွန်းမာရိကိုထိမ့်သိမ်းရသောအခွင့်ကိုမစိုးရိမ်နှင့်ဤပရိသေသည်တန်ရှင်းသောဝိညာဉ်တော်ကြောင့်ဖြစ်၏ဟာလေလုယာပထမတော့မစိုးရိမ်နေလို့ပြောတယ်မစိုးရိမ်နဲ့လို့ပြောတဲ့အချိန်ထိယောသစိုးရိမ်နေပါဦးမယ်ဒါပေမဲ့အဆုံးသတ်မှာကောင်းကင်တမန်ပြောတဲ့ထိုပရိသေသည်တန်ရှင်းသောဝိညာဉ်တော်ကြောင့်ဖြစ်တယ်ဆိုတဲ့စကားဟာတတရရွေးချယ်မှုဖြစ်တဲ့အကောင်းဆုံးသောရွေးချယ်မှုကိုယောသပြုနိုင်ဖို့ရန်အတွက်လုံလောက်တဲ့စိတ်ဓာတ်ရေးရာခွန်အားကိုအပြည့်အဝပေးတဲ့စကားရပ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါချက်တော်မိတ်ဆွေလူရဲ့တတ်မှတ်ချက်ထဲမှာပဲကျွန်တော်တို့ရွေးချယ်ပြီးသွားမလားဒါမှမဟုတ်ရင်ဖျားရွေးချယ်ပေးတဲ့တတရနီလန်တီးဟူသောအကောင်းဆုံးအမှန်ဆုံးအပြည့်စုံသောနီလန်ကိုကျွန်တော်တို့ရွေးချယ်မလားဆိုတာကျွန်တော်ဒီနေ့ကျွန်တော်တို့ပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်ယောသကတော့မိမိရဲ့ရွေးချယ်မှုနှစ်ခုထဲကတစ်ခုကိုမရွေးချယ်တော့ဘဲနဲ့အဲ့နှစ်ခုပြင်ပအဲ့နှစ်ခုနဲ့မသက်ဆိုင်တဲ့အဲ့နှစ်ခုထက်တာ၍ကောင်းတဲ့ဖျားသခင်ရဲ့ရွေးချယ်ပေးမှုကိုယောသကစုပ်ကင်ခဲ့တယ်ဆိုကျွန်တော်တို့ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဘာလို့လဲဆိုတော့ပိုက်ငယ်24မှာယောသသည်အိပ်ပျော်ရာမှနိုး၍နိုးလင်ခြာရဖျား၏ကောင်းကင်တမန်မှားထားသည့်အတိုင်းပြု၍မိမိခင်မွန်းကိုထိမ့်သိမ်းလေ၏အဲ့နေရာမှာဘာတွေ့ရလဲဓမ္မောင်းကာလယုံကြည်သူတွေကိုဘုရားသခင်ဆက်သွယ်တမှုပြုတဲ့အခါမှာသုံးတဲ့နီလန်းဓမ္မောင်းကာလမှာဘုရားသခင်ကဒီသူ့သားသမီးတွေကို prophet တွေနဲ့စကားပြောတယ်လေထဲကနေဓာတ်ရိုက်အတန်နဲ့စကားပြောတာရှိတယ်တို့ဒီမဟုတ်နော်ဘုရားသခင်ကအခုဒီမှာတွေ့ရတဲ့အိမ်မက်နောက်ကောင်းကင်တမန်အခုဆိုဘုရားသခင်ကနီလန်းတစ်ခုကိုတပြိုင်တည်းသုံးတာနော်အိမ်မက်ထဲမှာကောင်းကင်တမန်အဖြစ်စကားပြောတာဘာလို့အဲ့ခေတ်တုန်းကအဲ့လိုမျိုးလုပ်ရတာလဲကျွန်တော်တို့လက်ထဲမှာရှိတဲ့66ကျမ်းနဲ့ဖွဲ့စည်းထားတဲ့ဘုရားသခင်မှုတ်သွင်းထားတဲ့တမန်ကျမ်းစာတော်မြတ်အစုံအလင်မရှိသေးတဲ့အတွက်ကြောင့်အိမ်မက်တို့ကောင်းကင်တမန်တို့ကိုဘုရားသခင်ကဒဇာပလာအနေနဲ့အသုံးပြုခဲ့ရတာဖြစ်ပါတယ်ဒီခေတ်မှာတော့ဘုရားသခင်ကသူ့ပြည့်စုံတဲ့တမန်ကျမ်းစာနဲ့ကျွန်တော်တို့ကိုစကားပြောနေတာဖြစ်ပါတယ်အဲ့လိုပြောလို့ကောင်းကင်တမန်တွေအလုံးမလုံးတော့ဘူးအိမ်မက်အဖြစ်ဘုရားသခင်ကစကားမပြောတော့ဘူးလို့ကျွန်တော်မဆိုလိုပါဘူးကျမ်းစာမရောက်နိုင်တဲ့ကျမ်းစာမရှိတဲ့လူတွေကိုတော့ဘုရားကအိမ်မက်တို့ဒီမဟုတ်ကောင်းကင်တမန်နဲ့အလုံးလုံးနိုင်သေးတယ်တခုရှိတယ်ကျမ်းစာရှိပြီးကျမ်းစာဖတ်ဖို့ရန်အမတန်မှပြင်းတဲ့သူတွေကိုတော့အိမ်မက်ကနေတဆင့်ဘုရားရှင်စကားပြောနိုင်တယ်ဒါကြောင့်ကျွန်တော်မကြာခဏကြားပါတယ်ဝိညာဉ်ရဖခင်နဲ့သုံးသင်တာကျမ်းစာအုပ်ရှိရသားနဲ့ကျမ်းစာအတိတ်ကာလတုန်းကဖတ်ခဲ့ဘူးရသားနဲ့ကျမ်းစာနဲ့အသက်ရှင်တာဘလောက်ကောင်းတယ်ဆိုတာသိရသားနဲ့ဒီခေတ်ကြီးမှာမိတ်ဆွေကိုဘုရားသခင်ကကျမ်းစာနဲ့စကားမပြောတော့ဘဲနဲ့ဟာလာအိမ်မက်နဲ့စကားပြောနေရပြီဆိုရင်တော့မိတ်ဆွေကတော်တော်ကိုဝิญဉ်ပိုင်းဆိုင်ရာမှာခန်းချောက်နေတဲ့သူတနည်းအားဖြင့်ကျမ်းစာမဖတ်တာကြာလွန်အားကြီးတဲ့အတွက်ကြောင့်ဘုရားကအိမ်မက်ကနေစကားပြောရတဲ့အဆင့်ရောက်သွားတာဖြစ်ပါတယ်တကယ်တော့အိမ်မက်ကနေစကားကျမ်းစာရှိရတဲ့အိမ်မက်ကနေစကားပြောရပြီဆိုရင်တော့အဲ့လူရဲ့ဝิญဉ်ရေးရာကတော်တော်အခြေအနေဆိုးနေပြီဖြစ်ပါတယ်တကယ်တော့ဘုရားသခင်ကကျမ်းစာနဲ့ပဲစကားပြောချင်တာဖြစ်ပါတယ်ကျမ်းစာနဲ့ပဲဆိုတော့ကြည့်အောင်ယောသသည်မိမိခင်မွန်းကိုထိမ့်သိမ့်ပါဆိုတဲ့ကောင်းကင်တမန်အိမ်မက်ထဲမှာပြောတဲ့စကားကိုသူနာခံခဲ့တယ်ယောသသည်ဘာလုပ်လဲအကောင်းဆုံးသောရွေးချယ်မှုကိုပြုတဲ့သူတစ်ယောက်ဖြစ်တယ်ဒါကျွန်တော်လည်းဒီနေ့ခရိယန်အသက်တာဆိုတာမနဲ့အိယာထတာနဲ့ရွေးချယ်စရာတွေအများကြီးပါပဲပညာရေးနဲ့ပတ်သက်တဲ့ရွေးချယ်မှုအိမ်တောင်ဘက်နဲ့ပတ်သက်တဲ့ရွေးချယ်မှုရုပ်စွာအဆုံးပြဘာအဝတ်စားဝတ်မလဲဘယ်အစိုးဝတ်မလဲနော်ဒီနေ့မနဲ့ breakfast ဘာစားမလဲကျွန်တော်တို့ကရွေးချယ်မှုတွေပြုနေရတာအဲ့ရွေးချယ်မှုထဲမှာမိမိရဲ့အသွေးအသားရဲ့တိဆောက်မှုကနေကောင်းတယ်မကောင်းမှုမှန်တယ်မမှန်မှုဆိုတဲ့ရွေးချယ်မှုထက်ဖျားသခင်ရွေးချယ်ပေးတဲ့အကောင်းဆုံးသောရွေးချယ်မှုအမှန်ဆုံးသောရွေးချယ်မှုအပြည့်စုံသောရွေးချယ်မှုကိုယောသကဲ့သို့ရွေးချယ်တတ်သောသူရွေးချယ်နိုင်သောသူတွေဖြစ်ဖို့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲ
တတိယမြောက်အချက်ကိုကျွန်တော်ဆက်သွားရအောင်နံပါတ်1ယောသနီးတူကျွန်တော်တို့တမာတိရှိပြီလားနံပါတ်2ယောသနီးတူအကောင်းဆုံးသောရွေးချယ်မှုကိုပြုနေတဲ့သူပြုတတ်တဲ့သူဖြစ်ပြီလားတတိယတစ်ချက်ကယောသကဘလို့ပုံကိုလဲဖယားသခင်ဤလမ်းညွှန်မှုကိုနာခံသူဖြစ်ပါတယ်ဟာလေလုယာစောစောလည်းပြောခဲ့ပါတယ်ဖယားသခင်သည်ယောသကိုအိမ်မက်ထဲမှာကောင်းကင်တမန်ကနေတဆင့်ဖယားသခင်ကယောသရဲ့အသက်တာကိုလမ်းညွှန်ပဲ့ပြင်တာဖြစ်ပါတယ်ယောသကမာရိကိုတိတ်တဆိတ်စွန့်မယ်လို့ကြံနေပြီနော်ကြံနေပြီအပြင်မှာအကောင့်ထဲမှာပေါ်သေးဘူးစိတ်ထဲမှာတော့ဒီမိန်းမကငါတိတ်တိတ်လေးကွဲတော့မယ်တိတ်တိတ်လေးစွန့်ခွာတော့မယ်လို့သူစိတ်ကူးထားပြီးပြီဒါပေမဲ့သူ့ရဲ့စိတ်ကူးကိုသူအကောင့်ထဲပေါ်တဲ့အချိန်မရောက်လိုက်ဘူးဘာလို့လဲသူ့ရဲ့အကြံစီကိုကြိုသိနေတဲ့ဘုရားသခင်ကအိမ်မက်ထဲမှာကောင်းကင်တမန်အားဖြင့်ယောသကိုဘုရားသခင်က guiding လုပ်တာဖြစ်ပါတယ်လမ်းညွန်ပဲ့ပြင်တာဖြစ်ပါတယ်လမ်းညွန်ပဲ့ပြင်တာဖြစ်ပါတယ်ဆိုတော့အဲ့လမ်းညွန်ပဲ့ပြင်မှုကိုရသွားပြီဘလို့ရသွားလဲဟာလားမိမိခင်မမာရိကိုထိမ့်သိမ်းရမယ်အခွင့်ကိုမစိုးရိမ်နဲ့ဣဘရိသရေတီတန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်တယ်ဆိုတဲ့ကောင်းကင်တမန်ပြောတဲ့စကားကိုကြားပြီးတဲ့အခါမှာအပိုင်ငယ်24မှာယောသတိအိပ်ပျော်ရမှနိုးလင်ထာဝရဘုရားကောင်းကင်တမန်မှားထားသည့်အတိုင်းပြု၍မိမိခင်မုန်းကိုထိမ့်သိမ်းလေ၏လို့ပြောပါတယ်ဟာလေလုယာဖယားလမ်းညွန်ပဲ့ပြင်တဲ့အတိုင်းယောသချက်ချင်းနာခံလှုပ်ဆောင်တာဖြစ်ပါတယ်အဲ့ယာမနိုးလင်ကျွန်တော်မြင်ပါတယ်ဒီအိမ်မက်ထဲမှာကောင်းကင်တမန်ပြောတဲ့စကားကိုကြားပြီးတာနဲ့သူလက်နိုးလာပါလိမ့်မယ်အဲ့ချိန်မှာအဲ့ယာကနိုးပြီးတာနဲ့အချိန်မဆွဲတော့ဘူးတစ်ရက်တည်းနှစ်ရက်တည်းတစ်ပတ်တည်းမဆောက်တော့ဘူးမာရိကိုသူဘာလို့လဲဆိုရင်ဒီမှာတွေ့ရတယ်နော်ကောင်းကင်တမန်မှားထားတဲ့အတိုင်းပြုတ်ပြီးတော့မိမိခင်မုန်းကိုထိမ့်သိမ်းတယ်တဲ့သူဇနီးတဲ့အနေနဲ့သူသိမ့်ပိုက်တာဖြစ်ပါတယ်နော်လက်ထပ်ထိမ်းများခြင်း၃ဆင့်ထဲမှာဆိုရင်ဒီစစ်ဆက်ကြောင်းလန်းခြင်းအဆင့်ကနေဆက်တခြင်းအဆင့်ကိုယောသတို့ကကူးသွားတာဖြစ်ပါတယ်ကူးသွားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီကနေပြောချင်တာပါလေမှားထားတဲ့အတိုင်းယောသပြုတ်တယ်မာရိကိုထိမ့်သိမ်းတာကိုကြည့်ခြင်းအဖြစ်ဖယားရဲ့လမ်းညွန်ပဲ့ပြင်မှုကိုချက်ချင်းမဆိုင်မတွစောရကမတက်မေကုံမထုတ်အချိန်မဆွဲဘဲနဲ့ယောသဘာလုပ်လဲနာခံတာဖြစ်ပါတယ်ကျွန်တော်တို့ကဒီနေ့စဉ်းစားရအောင်ကျွန်တော်ကိုးကွယ်တဲ့ဖယားဟာကျွန်တော်တို့ကိုသွားချင်သောလမ်းနဲ့မဟုတ်ဘဲနဲ့သွားအပ်သောလမ်းနဲ့ပို့ဆောင်တဲ့ဖယားရှင်ဖြစ်ပါတယ်ကျွန်တော်ကျမ်းစာလေးဖတ်ပြချင်တယ်ဟေရှာယအနာဂတိကျမ်းဟေရှာယအနာဂတိကျမ်းအခန်းကြီး48အပိုင်ငယ်7ဖြစ်ပါတယ်တင့်ကိုရွေးနှုတ်သောသူဣသေလအမျိုးဤတန်ရှင်သောအရှင်ထာဝရဘုရားမိန့်တော်မူသည်ကငါသည်သင်အကျိုးနှင့်ရှင်သောအရာကိုတွင်တင်၍သင်သွားအပ်သောလမ်းဖြင့်ပို့ဆောင်သောသင်ဘုရားသခင်ထာဝရဘုရားဖြစ်၏ဟာလေလုယာပြန်ပြောမယ်ငါသည်သင်အကျိုးနှင့်ရှင်သောအရာကိုတွင်တင်၍သင်သွားအပ်သောလမ်းဖြင့်ပို့ဆောင်သောသင်ဘုရားသခင်ထာဝရဘုရားအဲ့မှာဗာတွေ့ရလဲသင်သွားအပ်သောလမ်းအင်္ဂလိပ်ကျမ်းစာမှာဆို the way you should go မင်းသွားချင်တဲ့လမ်းမဟုတ်ဘူးနော်သွားအပ်သောလမ်းယောသသွားချင်သောလမ်းကမာရိကိုတိတ်တဆိတ်စွန့်ခွာမယ်သွားချင်သောလမ်းဖယားသခင်ယောသကိုသွားသင့်တယ်လို့သတ်မှတ်ထားတဲ့လမ်းကမာရိကိုထိမ့်သိမ့်ဖို့ဖြစ်တယ်ဖယားစကားနားထောင်တယ်ဒီကျွန်တော်တို့လည်းတင်းစဉ်းစားရအောင်ကျွန်တော်တို့မှလည်းသွားချင်သောလမ်းနဲ့သွားအပ်သောလမ်းနှစ်ခုအများတန်းရှိတယ်တကယ်တော့ဖယားသခင်ရွေးချယ်ပေးသောလမ်းသာလင်သွားအပ်သောလမ်းဖြစ်တယ်မိမိဘာသာအသွေးအသားနဲ့တိုင်ပင်ပြီးရွေးချယ်သမျှလမ်းအားလုံးဟာဘာလဲဆိုရင်သွားချင်တဲ့လမ်းတွေဖြစ်ပါတယ်ဥပမာကျမ်းစာထဲမှာတမန်တော်ရှင်ပေါလုဓမ္မတက်လို့သွားတဲ့လမ်းမှာဟာလာယေရှုခရစ်တော်နဲ့နဖူးတွေ့ဒူးတွေ့ပြီးတော့သူအသက်တာပြောင်းလဲလာတယ်အသက်တာပြောင်းလဲလာတဲ့အခါမှာသူဖော်ပြတဲ့နှုတ်ကပတ်တော်ဂလာတိဩဝါဒစာခန်းကြီး1မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်သူဘာပြောလဲဂလာတိဩဝါဒစာခန်းကြီး1မှာနော်အပိုင်ငယ်15ကနေပြီးတော့မှကျွန်တော်ဗမာကြည့်မလဲဆိုရင်7လောက်အတွင်းမှာတိုးတော်လဲငါ့ကိုအမိဝမ်းထဲကပင်ရွေးချယ်ခွဲထား၍ကျေးဇူးတော်အားဖြင့်ခေါ်တော်မူသောဖျားသခင်သည်
ဒါတော့ဤဧဝံဂေလိတရားကိုတပါးမျိုးသားတို့၌ဟောပြောစေမိအကြောင်းမိမိအလိုတော်နှင့်အညီသားတော်ကိုငါအားပြတော်မူသောအခါငါသည်အသွေးအသားနှင့်တိုင်ပင်ခြင်းကိုမပြုအသွေးသားလို့ပြောတဲ့အခါမှာသူ့ရဲ့ကိုယ်ပိုင်အသွေးသားနဲ့လည်းမတိုင်ပင်ဘူးသူ့လိုပဲအသွေးသားရှိတဲ့တခြားသောသူတွေနဲ့လည်းမတိုင်ပင်ဘူးသူဘာလုပ်လဲနော်သူဘာလုပ်လဲငါအရင်တမန်တော်ဖြစ်နှစ်တော်သူတို့ရှိရာယေရုရှလင်မြို့သို့မသွားအာရပြည်သို့ချက်ချင်းသွား၍တဖန်ဓမ္မတမြို့သို့ပြန်လေ၏အာရပြည်မှာဘာလို့ဖျားသခင်နဲ့တိတ်ဆိတ်စွာ3 နှစ်တာကာလလောက်တမန်တော်ရှင်ပေါလုကအချိန်သွားသုံးတာဖြစ်ပါတယ်ဆိုလိုချင်တာကတမန်တော်ရှင်ပေါလုဒီဖာရိရှဲတယောက်အနေနဲ့ကျမ်းအကြောင်းတက်ပြီးပြီလို့ပြောလို့ရတယ်ဒါပေမဲ့အဲ့ဒီဓမ္မပညာဟာအမှုတော်မြတ်ထဲမှာတည်ဆောင်လာဖို့မဖြစ်နိုင်အဲကြောင့်သူဘာလုပ်လဲဖျားသခင်နဲ့တူးချင်းအချိန်ယူဖို့ရန်အတွက် God School လို့ခေါ်တဲ့ဖျားသခင်ရဲ့သင်တန်းကျောင်းကိုဖျားသခင်ရဲ့အစီအစဉ်တိုင်းတမန်တော်ရှင်ပေါလုကတက်ခဲ့တာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အတွက်ကျွန်တော်စဉ်းစားရအောင်တမန်တော်ရှင်ပေါလုမှာသွားချင်တဲ့လမ်းတွေရှိလိမ့်မယ်ဒါပေမဲ့တမန်တော်ရှင်ပေါလုဟာသွားအပ်တော်လမ်းသွားသင့်တော်လမ်းမှာတမန်တော်ရှင်ပေါလုသွားခဲ့တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ယောသပ်သွားချင်တော်လမ်းရှိတယ်ဒါပေမဲ့ယောသပ်ဖျားရွေးချယ်ပေးတဲ့ဖျားလမ်းညွန်နဲ့ဖျားပဲ့ပြင်တဲ့သွားအပ်တော်လမ်းမှာမာရိကိုထိမ့်သိမ်းခြင်းအဖြစ်ယောသပ်ရှောက်လန်းခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်လေ့လာတဲ့ဒီ live application ကဘာပြောလဲဆိုရင်အဲ့ဒီကျမ်းစာအုပ်ကသူပြောတဲ့စကားလေးကျွန်တော်အရင်သဘောကျတယ်တော့ဘာပြောလဲဆိုရင် being obedient to the guidance we have from God leads to more guidance from him လို့ပြောပါတယ်မြန်မာမှုပြုမယ်ဆိုရင်ကျွန်တော်တို့ဖယားသခင်ရဲ့ခံကရလာတဲ့လမ်းညွန်ပဲ့ပြင်မှုကိုကျွန်တော်တို့နာခံခြင်းဟာတဲ့ဒီထက်များပြားတဲ့ပါလွန်တဲ့ဖယားသခင်ထံကနာခံခြင်းတွေရှိရာကိုကျွန်တော်တို့ကိုဥဆောင်သွားတယ်ခေါ်ဆောင်သွားတယ်လို့ဖော်ပြတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဝါကြတူလေးကျွန်တော်ရေးထားတယ်နာခံလေလေကျွန်တော်ကိုးကွယ်တဲ့ဖယားကလမ်းညွန်လေလေဖြစ်ပါတယ်ဟာလေလုယာနာခံလေလေလမ်းညွန်လေလေနာခံလေလေလမ်းညွန်လေလေဒါပေမဲ့မိတ်ဆွေကဖယားသခင်လမ်းညွန်ရဲ့သားနဲ့နာမခံခဲ့ဘူးဆိုရင်တော့ဖယားသခင်ရဲ့လမ်းညွန်မှုတွေကမိတ်ဆွေရဲ့အသက်တာထဲမှာပျောက်ချင်းမလားပျောက်ကွယ်နေမှာဖြစ်ပါတယ်ဖယားပြောတိုင်းမိတ်ဆွေနားမထောင်ဖယားပြောတိုင်းမိတ်ဆွေနားမထောင်အဲ့ဒီနားမထောင်တဲ့အသက်ရှင်မှုကာလကြီးကကြာရှည်လာရင်မိတ်ဆွေဟာဝိညာဉ်ပိုင်းဆိုင်ရာမှာနားထူလာပြီးတော့ဖယားအတန်ကိုမိတ်ဆွေဇာတိပဂတိကမကြားတတ်နားမထောင်တတ်တော့တဲ့အနေအထားရောက်သွားမှာဖြစ်ပါတယ်အဲ့တော့ဝိညာဉ်ပိုင်းဆိုင်ရာမှာအဆိုးရွားဆုံးအခြေအနေဖြစ်ပါတယ်ဖယားသခင်ဘာမှပဲ့ပြင်ခြင်းမခံရတော့တဲ့အသက်တာနော်ကိုယ်အသက်တာထဲမှာနေ့စဉ်အသက်ရှင်နေရတာကဖယားရဲ့ဥဆောင်မှုမပါတော့ဘဲနဲ့နော်အသက်တာကြီးကအီလေလေကြီးဗျာနော်ဘာမှလည်းမသိတော့ဘူးခရိယန်ဖြစ်လို့သာကျမ်းစာဖတ်နေတယ်ခရိယန်ဖြစ်လို့သာကျမ်းဆုတောင်းနေတယ်ခရိယန်ဖြစ်လို့သာ10 ဖို့တပုတ်ပေးနေတယ်နော်အိုး2000ဟာလာ10လောက်ကလေးကဖယားသခင်လမ်းညွန်ထားတဲ့ဟာတွေနားမထောင်ခဲ့တဲ့ကာလကြီးကကြာလာတဲ့အတွက်ကြောင့်ကျမ်းစာတော့ဖတ်နေတာပဲဒါပေမဲ့ဖယားသခင်ရဲ့အလင်းပေးခြင်းဘာမှမရတော့ဘူးဆုတောင်းနေတာပဲဖယားသခင်အဖြေပေးတဲ့အတွေ့အကြုံမရှိတော့ဘူးအဲ့ဒါဘာကြောင့်လဲဆိုရင်မနာခံလေလေလမ်းညွန်မှုတဖြည်းဖြည်းနဲ့စိတ်သုံးပျောက်ကွယ်သွားလေလေဖြစ်ပါတယ်ဒါကြောင့်ဝိညာဉ်ရေးကအသက်တာမှာဖယားသခင်ရဲ့လမ်းညွန်မှုဟာအမြဲတမ်းတက်ခနဲ့ဒုခနဲ့ဒေါက်ခနဲ့အဲ့ဒါဖယားသခင်ရဲ့လမ်းညွန်မှုကတိကျရှင်းလင်းပြတ်သားပြီးတော့မှဓာတ်ရိုက်ကျွန်တော်အသက်တာထဲမှာခံစားဖို့ရန်အတွက်ချက်ချင်းနာခံခြင်းနဲ့ဖယားရဲ့လမ်းညွန်မှုတိုင်းကိုတုတ်ပြန်တဲ့သူတွေဖြစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ပြန်ပြောမယ်နာခံလေလေကျွန်တော်ကိုးကွယ်တဲ့ဖယားကလမ်းညွန်လေလေဖြစ်ပါတယ်ဒါကြောင့်မိမိရဲ့နေ့စဉ်အသက်တာမှာဖယားသခင်ရဲ့လမ်းညွန်မှုဘလို့အတိုင်းတာရှိလဲဆိုတာကိုပြန်လဲဆင်ခြင်နှလုံးသွင်းဖို့အတွက်ကျွန်တော်တိုက်တွန်းဖော်ပြခြင်းပါတယ်နံပါတ်4နဲ့နောက်ဆုံးတစ်ချက်ကြည့်အောင်နံပါတ်4ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်မိမိစိတ်ကိုချုပ်တီးနိုင်သူယောသပ်ဟာမိမိရဲ့စိတ်ကိုချုပ်တီးနိုင်တဲ့သူတစ်ယောက်ဖြစ်တယ်အဲ့ဒါကိုကျွန်တော်ကျမ်းပိုက်2ပိုက်နဲ့ဖော်ပြခြင်းတယ်မဿဲရှမဿဲခရစ်ဝင်ကျမ်းအခန်းကြီး1အပိုက်ငယ်19ရဲ့ရှမဿဲခရစ်ဝင်ကျမ်း
အခန်းကြီး1အပိုက်ငယ်25အမှကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ရှင်မဿဲခရစ်ဝင်ကျမ်းအခန်းကြီး1အပိုက်ငယ်19ရယ်အပိုက်ငယ်25ရယ်သူ၏ခင်မွန်းယောသတ်သည်သူတော်ကောင်းဖြစ်၍မာရိအတရေကိုမပြတ်စေခြင်းသောကြောင့်တိတ်ဆိတ်စွာစွန့်ပယ်မိဟုအကြံရှိ၏ကျွန်တော်ပြောပြီးသွားပြီလေအမျိုးသမီးပေါ်မှာချစ်တဲ့အမျိုးသားတစ်ယောက်အနေနဲ့ဆိုရင်ကိုချစ်တဲ့အမျိုးသမီးမဲတပေါက်မစွန်းတာမျိုးကိုလိုချင်တာဖြစ်ပါတယ်နာမည်မပြတ်စေခြင်းဘူးရက်ထဲရွာထဲမှာတခြားအမျိုးသားတွေနဲ့ရှုပ်ရှုပ်ရှက်ရှက်မလုပ်စေခြင်းဘူးအမျိုးဖြစ်လာရင်တဝင်တူမှုကနေတဆင့်နော်ဒုတ်ဆွဲဓာဆွဲကိစ္စတွေဖြစ်လာနိုင်တယ်ရောသတ်နေရာမှာတာမန်ယောက်ျားတစ်ယောက်ဆိုရင်စိတ်ချုပ်နိုင်ထုတ်တီးနိုင်မှာမဟုတ်ဘူးမာရိကိုပြဿနာရှာနိုင်တယ်ဒါမှမဟုတ်မာရိရဲ့မိဘတွေကိုပြဿနာရှာနိုင်တယ်ခမည်းသမီးကိုဝင်ရှိတာခမည်းတို့မထိန်သိမ်းဘူးလားသူနဲ့ဘသူလာနေသွားလဲစသည်ဖြစ်နော်ပြဿနာရှာနိုင်တယ်ယောသတ်ကအဲ့လိုလူမဟုတ်ဘူးယောသတ်ကပောက်ကွဲစရာကိစ္စတွေကိုရှုရှုရှဲရှဲနဲ့မဖြေရှင်းပဲနဲ့နုညံ့သိမ်မွေ့မှုပဲပြောမလားနော်တက်တောက်တက်တာနဲ့ရင်ကြီးကြီးဟလာ तू ကဖြေရှင်းတတ်တဲ့သူတော်ကောင်းတစ်ယောက်ဖြစ်တယ်နော်မီးလောင်ရလေပင့်ဆိုသလိုပြဿနာကိုပိုကြီးသွားအောင်လုပ်တဲ့သူမဟုတ်ယောသတ်ကကြီးတဲ့အမှုငယ်အောင်ငယ်တဲ့အမှုပပအောင်ဆိုသလိုယောသတ်ကမိမိကိုယ်ကိုချုပ်တီးမှုနဲ့ပြဿနာတွေကိုရင်ဆိုင်တုတ်ပြန်တာတွေ့ရတယ်ဒီနေရာမှာ तू ဒေါသထွက်တာကျွန်တော်မတွေ့ရဘူးဗျာ तू စိတ်ဆိုးတာကျွန်တော်မတွေ့ရဘူးဗျာဒေါသတကြီးနဲ့မာရိကိုဆွဲသွားပြီးတော့မှယူဒဟလာဘာသာရေးခေါင်းဆောင်တွေရှိတဲ့တရားရုံးကိုခေါ်သွားပြီးတော့မှဒီမိမဟလာမြောက်မထားတဲ့မိမအိမ်အောင်ရေးဖောက်ပြန်နေဆိုပြီးတော့မှ तू တရားမစင်ခိုင်းဘူးဒါအောင်ကြည့်ချင်ယောသတ်ဟာဒီအမျိုးသားတစ်ယောက်အနေနဲ့စိတ်အလိုကြစရာမကောင်းတဲ့ကိစ္စဖြစ်ပေမဲ့ဒီကိစ္စကိုစိတ်ချုပ်တီးမှုအပြည့်နဲ့ तू တုတ်ပြန်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်နော်ဒါကြောင့်ကျမ်းစာကလည်းပြောပါတယ်တုတ်တန်16 32နဲ့တုတ်တန်25 28မှာစိတ်ကိုချုပ်တီးနိုင်တဲ့သူတွေရဲ့စွမ်းပကားနဲ့စိတ်ကိုမချုပ်တီးနိုင်တဲ့သူတွေရဲ့အနေအထားလေးကိုတမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်တုတ်တန်16 32မှာပြောလဲစိတ်ရှည်သောသူသည်ခွန်အားကြီးသောသူထက်၎င်းမိမိစိတ်ကိုချုပ်တီးသောသူသည်မြို့ကိုတိုက်ယူသောသူထက်၎င်းပါ၍ကောင်း၏လို့ပြောပါတယ်အမှတွေးလိုက်မယ်နော်ခွန်အားကြီးတဲ့သူမြို့ဒါအင်အားရှိတဲ့ဟာတွေပဲခွန်အားကြီးတဲ့လူဆိုတာစစ်ရေးစစ်ရမှာဆိုတကယ်ကြောက်စရာကောင်းတာနောက်မြို့ဆိုတာလည်းမလွယ်ဘူးလေမြို့ထဲမှာနေတဲ့လူကိုမြို့ပြင်ကလူကတွားရောက်တိုက်ခိုက်ဖို့ဆိုတာလွယ်တာမဟုတ်ဘူးအကြအဆုံးအသေးပြောက်များနိုင်တယ်ဒါပေမဲ့ तू ကဘာပြောထားလဲဒါပေမဲ့တဲ့ဟာလားဒီမိမိစိတ်ကိုချုပ်တီးနိုင်တဲ့သူဟာခွန်အားကြီးတဲ့စစ်သားထက်ပဲဖြစ်ဖြစ်မြို့ကြီးပြကြီးတွေကိုတိုက်ယူနိုင်တဲ့စစ်သူရဲတွေထက်ပဲဖြစ်ဖြစ်အင်အားကြီးတယ်လို့ပြောပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်တို့ရဲ့အသက်တာလေးဒီနေ့ပြန်လဲဆန်းစစ်ရအောင်ကျွန်တော်တို့ကနော်တစုံတစ်ခုသောကိစ္စတွေကိုကြားတဲ့အခါမှာကျွန်တော်ဘယ်လိုတုတ်ပြန်နေလဲရှူရှဲရှဲလုပ်နေလားလူကဒါအသက်အရွယ်နဲ့လည်းစကားပြောတာပေါ့နော်အသက်ငယ်ရွယ်စဉ်မှာပြဿနာတွေကိုကျွန်တော်ကင်တွယ်တဲ့အခါမှာဒေါသကိုရှေ့တန်းတင်ကောင်းတင်လိုက်မယ်တဖြည်းဖြည်းနဲ့အသက်အရွယ်လူတက်တန်းတစ်ခုကိုရောက်လာတဲ့အခါမှာကျွန်တော်တို့ပြဿနာတွေကိုရှုမြင်တဲ့ပုံစံကင်တွယ်တဲ့ပုံစံကလူတက်တန်းအရာနော်ကျွန်တော်တို့အသက်အရွယ်အတွေ့အကြုံအရကျွန်တော်တို့ပုံတံပြောင်းလာတာကျွန်တော်တို့ရှိကောင်းရှိနိုင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာကနော်ဂလာတိဩဝါဒစာခန်းကြီး9အပိုက်ငယ်22ကနေ23မှာဗာတွေ့ရလဲဝိညာဉ်တော်ရဲ့အသီးထဲမှာအရသာတစ်မျိုးကဘာလဲဆိုရင်ကာမဂုဏ်ချုပ်တီးခြင်း self control ကာမဂုဏ်ချုပ်တီးခြင်းဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကကျွန်တော်တို့လည်းရောတတ်လို့နော်ကာမဂုဏ်ချုပ်တီးခြင်းလို့ပြောတဲ့အခါမှာဒီမေထုံတန်ဝါဒကိစ္စတစ်ခုတည်းကိုကျွန်တော်ပြောတာမဟုတ်ကာမဂုဏ်ချုပ်တီးခြင်းဆိုတာအဝိဇ္ဇာဝယ်ခြင်းနဲ့ကာမဂုဏ်ချုပ်တီးမယ်
ဒါလိုအပ်တယ်နော်ကိုဝယ်မဲ့အဝတ်စားကတကယ်ဝတ်ဆရာမရှိတော့လို့ဝယ်တာလားဒါမှမဟုတ်ရင်တက်ဟိုဇိမ်ခံပစ္စည်းအနေနဲ့ဝယ်မှာလားကဲဖုံးအစ်စ်ဝယ်မယ်လိုအပ်လို့ဝယ်တာလားဒါမှမဟုတ်လို့ရှိရင်တက်လက်ထက်မှာပတ်စံရှိရင်ကိုလက်ရပြီးမနေနိုင်လို့ဝယ်တာလားဒီနေ့စဉ်းစားဖို့ဖြစ်တယ်နော်နောက်ကျွန်တော်တို့ပြန်ပြောမယ်ဆိုရင်စားစရာဒီတိုင်းပဲလိုအပ်လို့စားတာပြဿနာမဟုတ်ပါအစားအသောက်ကိုဇိမ်ခံဆရာအရာလို့သဘောထားပြီးတော့မှဟိုစိတ်ပါဇက်လို့ဗျာဟိုကတွေ့လဲစားခြင်းဒီကတွေ့လဲစားခြင်းတစ်ချိန်လုံးအစားနဲ့ပါဇက်နဲ့မပြတ်တာမျိုးအဲဒါတော့အစားအသောက်နဲ့တချို့က control မလုပ်နိုင်ဘူးစိတ်ကိုမချုပ်တီးနိုင်ချို့အဝတ်စားနဲ့ပတ်သက်ပြီးစိတ်ကိုမချုပ်တီးနိုင်ဘူးနော်ကျွန်တော်တို့မှာဘယ်လိုခေါ်မလဲကျွန်တော်တို့စိတ်ပိုင်းဆိုင်ရာလွတ်ထွက်သွားပြီးတော့မှနော်အနောင်ဖွဲ့မဲ့စွာနဲ့အသက်ရှင်ဖို့တဲ့ကျွန်တော်တို့ကိုစိတ်စော်တဲ့အရာအများကြီးရှိနိုင်တယ်နော်ကျမ်းမာရေးထိခိုက်လောက်အောင်နော်ကျွန်တော်တို့ဘောလုံးပွဲတွေကြည်တာကမ္ဘာဖလားပွဲတွေတုန်းကကျွန်တော်ကြားဘူးပါတယ်နော်တချို့သူဘောလုံးပွဲကိုဟိုတညလုံးမအိပ်ဘဲနဲ့ကြည်ပြီးအလုတ်သွားတညလုံးမအိပ်ဘဲနဲ့ကြည်အလုတ်သွား3ရက်လောက်ကြည်ပြီးတော့ဘောလုံးပွဲကြည်နေတဲ့ထိုင်ကုန်မှာထိုင်ရတာသိတယ်တရုတ်နိုင်ငံမှာလားကျွန်တော်တို့ဒီကမ္ဘာဖလားပွဲတွေတုန်းကသတင်းတွေကြားဘူးတယ်နော်အဲ့လောက်အထိဖြစ်သွားတာယုံကြည်သူတွေမှာလည်းရှိနိုင်တယ်နော်ဒီညမအိပ်ဘဲနဲ့ဟုတ်လားကိုရီးယားဇလန်တွဲတွေကိုတချို့သူကြားဘူးတယ်လေကိုရီးယားဇလန်တွဲကြည်တာနေမှညမှမသိတော့ဘူးကလကာအမေကြီးတက်ပြီးတော့မှကြည်တာရန်ရန်ခောက်ဆွဲတွေလည်းကုံပြီးကော်ဖီမစ်တွေလည်းကုံပြီးအဲခန်းထဲမှာပကံတွေကအများကြီးပဲအပိုင်း4 5 60ကို2ရက်3ရက်လောက်တောက်လျှောက်ကြည့်ပြလိုက်တာရုပ်ရှင်ကြည့်တာဗီဒီယိုကြည့်တာကျွန်တော်အပြစ်လို့မပြောပါဘူးဒါပေမဲ့ကျမ်းမာရေးထိခိုက်လောက်အောင်လူမန်းသူမန်းမတိလိုက်လောက်အောင်ဒီလောကအရာတွေကိုမိတ်ဆွေတန်ဆွဲနေပြီဆိုရင်တော့တတိချက်ပါယောသတ်ဟာသူ့စိတ်ကိုသူထိန်းချုပ်နိုင်တယ်မပောက်ကွဲဘူးကျွန်တော်တို့ကတတ်မဲ့ဆရာတွေနဲ့တွေ့ရင်ပောက်ကွဲသွားတယ်စိတ်ဆိုးဆရာတွေနဲ့တွေ့ရင်ပောက်ကွဲသွားတယ်ဆွဲလန်းဆရာတွေနဲ့တွေ့ရင်ကျွန်တော်တို့ကိုယ်မချုပ်တီးနိုင်တော့ဘူးအဲ့လိုမဖြစ်ပါနဲ့နှုတ်ကပတ်တော်အားဖြင့်ကိုယ်ချုပ်တီးကြရအောင်တန်ရှင်သောဝိညာဉ်တော်ပြေဝခြင်းအားဖြင့်ဝိညာဉ်အသက်တာတိုင်းမှာတီးစေခြင်းအားဖြင့်ဒီလောကရဲ့ဆွဲဆောင်မှုတွေလောကရဲ့လွှမ်းမိုးမှုတွေကိုမခံဘဲနဲ့ကျွန်တော်တို့မိမိကိုမိမိချုပ်တီးနိုင်တဲ့သူတွေဖြစ်ဖို့ကျွန်တော်ဖော်ပြပေးချင်ပါတယ်ပြီးတော့အပိုင်းငယ်25မှာစောစောကကျမ်းစာလေးကျွန်တော်ဖတ်ပြီးသွားပါပြီမဿဲ1:25မှာအမှဘာတွေ့ရလဲဆိုလို့ရှိရင်မာရိကိုသူအဲ့ရာကနိုးတာနဲ့သူသိမ်းပြီးတော့ကျမ်းစာတိုးတော်လဲသားဥကိုမဖွားမိတိုင်အောင်တန်ဝါဒမပြုတ်ပဲနေ၏မာရိကိုသူသိမ်းပိုက်လိုက်တယ်ယောသတ်ကဒါပေမဲ့အရှင်ယေရှုကိုမေတော်မာရိကိုဝင်လွယ်ထားတဲ့6လတာကာလလုံးယောသတ်နဲ့မာရိသည်လင်မယားအရာမမြောက်ဘူးလို့တမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်ယောသတ်နေရာမှာနေကြည့်ပါသူကာမဂုဏ်ချုပ်တီးနိုင်တယ် self discipline ကိုစီကံချမှတ်ပြီးသူအသက်ရှင်တယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကကျွန်တော်တို့ကယောသတ်လို့ self discipline ရှိရလား self control ရှိရလားဒီနေ့စဉ်းစားမယ်เนาะကျွန်တော်တို့ဒီလူမှုဆက်ဆံရေးမှာမိမိစိတ်ကိုချုပ်တီးနိုင်တဲ့သူတွေဖြစ်ကြရအောင်အလားတူပဲဒီကျွန်တော်တို့အချိန်သုံးဆွဲမှုเนาะကျွန်တော်တို့ငွေကြေးသုံးဆွဲမှုเนาะဒီစွမ်းအားသုံးဆွဲမှုတွေမှာလည်းကျွန်တော်တို့ကမိမိကိုမိမိစီကံတကြားနဲ့ကင်တွယ်သုံးဆွဲနေလားဆိုတာဒီနေ့ပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်ဆိုတော့စောစောလေးကျွန်တော်ပြောပြီးသွားပါပြီနာခံလေဖယားသခင်ကလမ်းညွန်လေပထမမာရိကိုစွန့်ဖို့စဉ်းစားတယ်ကောင်းကင်တမန်အားဖြင့်ဖယားသခင်လမ်းညွန်တဲ့အခါမှာမာရိကိုသိမ့်ပိုက်တယ်အဲ့နဲ့အရှင်ရှုလောကထဲမှာဟာလာလူသားတဦးအနေနဲ့မွေးဖွားလာတယ်မာသဲနှစ်မှာတွေ့ရတယ်မာကုပညာရှိတွေအရှင်ရှုကိုလာပြီးဖူးတွေ့ကြတယ်မာကုပညာရှိတွေမတိုင်ခင်တော့တိုးထင်းတွေလာပြီးဖူးတွေ့တယ်အဲ့ဒီမာကုပညာရှိတွေပြန်သွားတဲ့နောက်ပိုင်းမှာပြဿနာစတက်လာပြီဘာလို့ဆိုရင်ဟေရုကသူ့ယာဇပလင်ကိုထိမှအရန်ကြောက်တာ။အားကြောင့်ဟေရုကလည်းဒီမာကုပညာရှိတွေသူ့ကိုလှည့်စားသွားတယ်ဆိုတာသိတဲ့အခါမှာမာကုပညာရှိတွေကဘုရားသခင်ရဲ့လမ်းညွှန်မှုနဲ့လာလန်းအတိုင်းမပြန်ဘဲနဲ့အခြားသောလမ်းနဲ့ပြန်သွားတဲ့အခါမှာဟေရုကဒီကျေပေါ်ထွန်းတဲ့အချိန်ကာလကိုမာကုပညာရှိတွေပြောခဲ့တဲ့အရာခြေရာခံပြီးတော့မှသူဘာလုပ်လဲဆိုရင်2နှစ်အောက်ရုပ်တဲ့ကလေးတွေကိုယေရုရှလင်မြို့ပတ်ဝန်းကျင်မှာဗက်လင်မြို့ပတ်ဝန်းကျင်မှာတတ်တယ်လို့တမန်ကျမ်းစာဖော်ပြတာဆိုတော့အဲ့ဒီတတ်မဲ့ကိစ္စဖြစ်လာတဲ့အခါမှာဟ
ရုရဲ့အကြံစီကိုတိတော့ဖျားသည်ကောင်းကင်တမန်ကနေတဆင့်အိမ်မက်ထဲမှာယောသတ်ကိုဆက်ပြီးလမ်းညွှန်တယ်အဲ့ဒါဘာလဲဆိုရင်မေတော်နဲ့သူငယ်ကိုခေါ်ပြီးချက်ချင်းသွားအဲဂုတ်တုတိုင်းပြည်ကိုသွားနော်သူဘာပြောလဲဟေရုမင်းကြီးထိုအခါယောသတ်သည်ထား၍မေတော်နှင့်သူငယ်ကိုညအချိန်၌ဆောင်ပြီးလေအဲဂုတ်တုပြည်သို့ထွက်သွား၏နောက်အပိုက်ငယ်73မှာတဖန်ငါပြောဆိုသည့်တိုင်အောင်ထိုပီ၌နေလောပြောချင်တာပါလေအခုမင်းတို့အဲဂုတ်တုပြည်ကိုသွားမင်းမေတော်ကိုခေါ်သွားသူငယ်တော်ကိုခေါ်သွားနောက်တစ်ခေါက်ဘာလုပ်ရမလဲဆိုတာငါလာရောက်ဆက်သွယ်မှုမပြုတ်မချင်းအဲ့ဒီမှာပဲနေဘလောက်ကြာသွားလဲလို့ကျွန်တော်အတိအကျတော့ကျွန်တော်တို့မသိနိုင်ဘူးဒါပေမဲ့တေးချတာတစ်ခုကတော့ကာလအပိုင်းခြားတစ်ခုလောက်အဲဂုတ်တုတိုင်းပြည်မှာယောသတ်တို့နေခဲ့ရတာဖြစ်ပါတယ်ကျွန်တော်ပြောချင်တာမာရိကိုသိမ့်ဖို့လဲဖះလမ်းညွှန်တယ်မာရိကိုသိမ့်ပိုက်တဲ့ကိစ္စမှာဖះလမ်းညွှန်တဲ့အတိုင်းနာခံတဲ့အတွက်ကြောင့်အဲဂုတ်တုတိုင်းပြည်ကိုတိမ့်ဆောင်မဲ့ကိစ္စမှာလဲဘာလုပ်လဲဖះကဆက်ပြီးလမ်းညွှန်တယ်လမ်းညွှန်တဲ့အတိုင်းယောသတ်ကမေတော်နဲ့သူငယ်ကိုခေါ်ပြီးတော့အဲဂုတ်တုကိုသွားတယ်နော်နောက်ဟေရုမင်းကြီးဆုံးသွားတဲ့အခါမှာအပိုက်ငယ်20မှာတဲ20မှာတင်ထလို့မေတော်နဲ့သူငယ်ကိုဆောင်ပြီးလေဣသရေလတိုင်းသို့သွားလို့တခါလမ်းညွှန်ပဲ့ပြင်ပြန်ရောကဲသူငယ်တော်ကိုအသက်ရန်ရှာတဲ့သူတေပြီးဒါကြောင့်အစ္စရေးနိုင်ငံကိုပြန်သွားယောသတ်ပြန်လာတယ်နာခံလေလေဖျားသခင်ကယောသတ်ကိုလမ်းညွှန်ပဲ့ပြင်လေဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အတွက်ဖြစ်ပါတယ်ယောသတ်ကတော့သူ့ခေတ်သူ့အခါမှာသူအသက်ရှင်ခဲ့တဲ့ကာလအပိုင်းခြားထဲမှာဖျားအလိုတော်အတိုင်းပြည်ပြင်းစွာသူအသက်ရှင်ခဲ့နိုင်ခဲ့ပြီဖြစ်ပါတယ်ဒီနေ့မိတ်ဆွေနဲ့ကျွန်တော်တို့ကလေးဖြစ်ပါတယ်ယောသတ်အကြောင်းကိုတမန်ကျမ်းစာထဲမှာထည့်ထားတာကအချီးနှီးမဟုတ်ပါဘူးယောသတ်အဖြစ်ဖြစ်ယောသတ်အကြောင်းကနေတဆင့်ဖျားသခင်ကျွန်တော်တို့ကိုတုံသင်ခြင်းတဲ့အရာတွေဆုံးမခြင်းတဲ့အရာတွေသင်ခန်းစာပေးခြင်းတဲ့အရာတွေမြောက်များစွာရှိပါတယ်ဒီနေ့ကျွန်တော်၄ချက်ပြောသွားတယ်ယောသတ်နီးတူတမာတိရှိတဲ့အသက်တာနဲ့အသက်ရှင်ကြရအောင်ယောသတ်နီးတူဘုရားသခင်ရွေးချယ်ပေးတဲ့အကောင်းဆုံးသောရွေးချယ်မှုကိုလက်ခံတဲ့သူဘုရားသခင်ရွေးချယ်ပေးတဲ့အကောင်းဆုံးသောရွေးချယ်မှုကိုပြုတဲ့သူတွေဖြစ်ဖို့ကျွန်တော်ဖော်ပြခြင်းနဲ့ယောသတ်နီးတူဘုရားသခင်လမ်းညွှန်မှုကိုနာခံတဲ့သူတွေဖြစ်ကြရအောင်ယောသတ်နီးတူမိမိစိတ်ကိုချုပ်တီးနိုင်တဲ့သူတွေဖြစ်ခြင်းအဖြစ်2021ခရစ်စမတ်အချိန်အခါသမယမသည်2022နှစ်သစ်ထဲရောက်သည့်တိုင်အောင်ကျွန်တော်တို့ဒီခရစ်စမတ်ကာလမှာလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကသက်ရှင်ကျင်လည်ခဲ့တဲ့ပုံကိုတယောက်ဖြစ်တဲ့ယောသတ်ရဲ့အသက်တာကိုစံနမူနာယူပြီးတော့ယောသတ်ကဲ့သို့ယောသတ်နီးတူဘုရားအလိုတော်လမ်းထဲမှာလက်ရပဲလက်ဝဲပဲမလွဲပဲနဲ့သွာလာအသက်ရှင်ပြီးမိမိအသက်ရှင်စဉ်ကာလမှာဘုရားဘုန်းကိုတည်ဆောင်ထင်ရှားနိုင်သောသူတွေဖြစ်စေဖို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်ကြားနာတဲ့နှုတ်ကတော်အဖြစ်ကြားနာတဲ့အသက်တာသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကတော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ခြေတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ညမှာလဲယောသတ်ရဲ့အသက်တာကနေဒါတို့ဝิญဉ်ပိုင်းဆိုင်ရာမှာသင်ယူစရာတွေကိုဒါတို့သင်ယူခဲ့ကြပြီဖြစ်ပါတယ်နှုတ်ကတော်အဖြစ်စကားပြောသောကြောင့်ယေရှုတင်တယ်နှုတ်ကတော်တိုင်းအသက်ရှင်နိုင်ဖို့အတွက်အသက်တာသီးသီးရဲ့အတွင်းလူမှာတန်ရှင်းသောဝိညာဉ်တော်ဘုရားသည်လွတ်လပ်စွာလှုပ်ရှားလှုပ်ဆောင်ပြီးဖြစ်သောကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တဲ့တော်ထဲမှာသားတို့ရဲ့အချိန်တိုင်းကိုပြန်လဲစက္ကန့်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးပွားကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရဘက်ဆောက်ဘုရားရှင်အာမင်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ